ဘုရားရှင်ကိုရောမြတ်ကြီး
ကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2556ခုနှစ်တိုင်တိုင်အတွန်းရှိတည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောတန်ခံတန်ခါတော်မြတ်အပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အိဋ္ဌာရောက်သွားကြပြီဖြစ်သောမွေတဖခင်ကျေးဇူးရှင်နှင့်မွေသမီးခင်ကျေးဇူးရှင်ကြီးတို့ဤဂုံကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်ဧကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဤသီလဂုံသမာဓိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆက်သောအဖြစ်၎င်းဦးစင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ခေါ်ကြသွားမယ်ဓမ္မဘူဇဏိယဓမ္မဒေသနာယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော့အလုံးသောသူတော်ကောင်းပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပော့ဆသောတတိမလျှော့သောဆွေလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာတန်တရာဒုက္ခလက်ဆသိမ့်နိုင်အောင်ကြိုးစားကြပါလို့အလုံးပဲလေးစားစွာနဲ့တိုက်တွန်းပါနော်ရသဗျာရှင်ကိုရောမြတ်ကြီးကသဗ္ဗဒါနံဓမ္မဒါနံဇိနာတိသဗ္ဗဒါနံအလုံးစုံသောအလူအပေါင်းတို့တွင်အလူတကအလူထဲမှာဓမ္မဒါနံနဲ့တရားအလူသည်ဇိနာတိအောင်နိုင်၏အလူရကအလူထဲမှာပဲအလူအမြတ်ဆုံးလို့ဘုရားကပြောတယ်ဟုတ်ပြီသဗ္ဗရတ္တောဓမ္မရတ္တောဇိနာတိသဗ္ဗအလုံးစုံသောရတ္တောအယတာတကအယတာတို့တွင်ဓမ္မရတ္တောတရားအယတာသီတာအမြတ်ဆုံးအကောင်းဆုံးအယတာတကအယတာတွေမှာလည်းဘယ်အယတာအကောင်းဆုံးလဲအလူတကအလူတွေမှာတရားအလူဟာအကောင်းဆုံးအယတာတကအယတာတွေမှာသဗ္ဗရတ္တိဓမ္မရတ္တိဇိနတိဇိနာတိမွေးလျော်ခြင်းတကမွေးလျော်ခြင်းနဲ့မှာတရားနဲ့မွေးလျော်ခြင်းသည်သာလျှင်အကောင်းဆုံးဒါအလုံးကြားဘူးတဲ့အဲ့တော့ဒါလေးပဲဦးဇင်းတို့စပြီးသုံးသပ်ကြည့်အောင်အလူတကအလူထဲမှာတရားအလူအမြတ်ဆုံးတဲ့အလူဆိုတာကကုသိုလ်လုပ်တာလားအကုသိုလ်လုပ်တာ
အဲ့တော့ကုသိုလ်လုပ်တဲ့အထဲမှာဒါနတွေပြုကြတဲ့အထဲမှာအဲတရားအလူဒါနဟာအကောင်းဆုံးလို့ဆိုခြင်းကြောင့်ကုသိုလ်ဆိုတာဘယ်လိုလုပ်မှကုသိုလ်ဖြစ်မှာလောဘမပါတဲ့အလုံမှကုသိုလ်ဒါကိုလည်းလေးလေးဦးဇင်းတို့ကြည့်ရအောင်သံသရာတစ်ခွေမှာဦးဇင်းတို့သူတော်ကောင်းတို့တွေသံသရာလေလာခဲ့ကြတာများသောအားဖြင့်ဘဝတွေဟာကုသိုလ်မှန်လည်းမသိအဲ့ဒီကုသိုလ်အကုသိုလ်မသိတာကိုအဝိဇ္ဇာလို့ခေါ်တယ်ကုသိုလ်အကုသိုလ်မသိတာအဝိဇ္ဇာသည်ကုသိုလ်အကုသိုလ်လို့ဆိုတဲ့အကောင်းဆိုးလည်းမသိဘူးဘယ်အကြောင်းကြောင့်ဘယ်အကျိုးဖြစ်တယ်ဆိုတာလည်းမသိဘူးဘယ်လိုလုပ်ရင်မှန်တယ်ဘယ်လိုလုပ်ရင်မှားတယ်ဆိုတာလည်းအဲ့တော့မသိတာကရမ်းလောက်တာကအဝိဇ္ဇာပစ္စယသင်္ခါရဆိုတာကကာယသင်္ခါရဝစီသင်္ခါရမနောသင်္ခါရမြန်မာလိုပြောရင်ကာယကံဝစီကံမနောကံမရှိဘူးလားမလုတ်ကြဘူးလားကိုကိုကိုစီစေးရမှာနော်ကိုကိုကိုစီစေးရအဲ့တော့ဒါနပေးမှုကမ်းမှုလူမှုတမ်းမှုတွေလုပ်တယ်ဆိုတော့လေကာယကံမှုဝစီကံမှုမနောကံမှုတွေနဲ့ပဲမလုပ်ရဘူးလားမလုပ်ပါဘူးခင်ဗျာလုပ်နေရတော့အဲ့ဒီလုပ်တဲ့အလုပ်တိုင်းမှာအတိတ်ကဦးဇင်းတို့သတော်ကောင်းတို့လုပ်ခဲ့ကြတုန်းကသိပြီးလုပ်ခဲ့တာလားမသိပဲလုပ်ခဲ့တာသိတယ်ခင်ဗျာမသိတာကမသိတာပါခင်ဗျာပြုလုပ်တာကသိတာပါခင်ဗျာကုသိုလ်အကုသိုလ်မသိပဲလုပ်တော့အကောင်းဆိုးရွေးချယ်နိုင်တယ်အမှန်မှန်ရွေးတတ်သလားမသိပါဘူးခင်ဗျအကြောင်းအကျိုးကိုသိနိုင်သလားမသိပါဘူးခင်ဗျဟောမသိနိုင်ခြင်းကြောင့်သူတော်ကောင်းတို့သည်လုံးသမျှအလုတ်တွေသည်အကောင်းမှန်လည်းမသိအမှန်မှန်လည်းမသိဟောဘသူကဥသိထားလို့မသိပါဘူးခင်ဗျဝိဇ္ဇာဆိုတာသိတာလားမသိတာအဲ့တော့မသိတဲ့တရားဥစည်းပြီးလှုပ်ချလိုက်တော့ဒီဘက်ဘဝမှာရလာတဲ့ခန္ဓာဘယ်နှပါးမှန်ပါဘူးဗျာဒါလေးလေဘာသစ္စာဟောအတိတ်ကသိပြီးလှုပ်ခဲ့လို့ရတာလားမသိပဲလှုပ်ခဲ့လို့ရတာလားကဲမသိပဲလှုပ်တဲ့အလုပ်ကြောင့်ချမ်းသာရသလားဆင်းရဲရเอออกุเตียบวยดิเตียฮ้อเลยสุราไม่ติจีนเตียฤกูเผชาพี่တော့ติอ่ะตะตันเตียလုံးไม่ติเบ้ลุกขึ้นจ้าอกุโลพุทธพญาရှင်ตาป่วยมลาบูสุยติနိုင်มาบ่พุทธเตียฤไม่จ้าหยาบูสุยติနိုင်มามะล่ะอกุเตียนาย่าได้คาจ้ะรออกางอโซติไม่ติအကြောင်းအကျိုးသိပါရဲ့ဗျာအမှန်အမှန်သိပါရဲ့ဗျာပြီးတော့ကိုပြုတဲ့ကာယကံဝစီကံမနောကံကိုစင်ကြယ်အောင်ပြုနိုင်မပြုနိုင်ပြုနိုင်ပါရဲ့ဗျာအဲ့ဒီအသည့်တရားတွေပေးလို့ဟုတ်ပြီနော်မှန်ပါပါဗျာတရားအလူသည့်အသည့်တရားကိုအလူပေးတာမှန်ပါပါဗျာဒါကိုအလူပေးတာကိုတရားအလူပေးတဲ့ပုဂ္ဂိုလ်တွေကဒီနေ့တရားနာလာတဲ့ပိဋကစီကနေသူတို့ဗာမျက်မျောလင့်ထားတာတားရှင်ပြုသမီးရှင်ပြုတာတောင်မှဘယ်အမျိုးကဘလောက်ထဲ့မှာတော့မျောသေးတယ်မျောလင့်ချက်ပါသေးတယ်မင်္ဂလာဆောင်တော့ဗာမျောမင်္ဂလာဆောင်မလို့မင်္ဂလာဥမလို့မင်္ဂလာရှိစွာကျွေးခြင်းလို့ခေါ်တာလားလက်ဖွဲ့လိုခြင်းလို့ခေါ်တာလားရှင်းနေတာပဲအဖေကအဲ့တော့လူကြံတဲ့အလူတွေလူနေတာကမျောနှင်းချက်တွေနဲ့လူနေတာဒီနေ့တရားအလူလူတဲ့လူကအဲ့ဒီလောဘတွေပါသလားပါပါဘုရား
တခါတခါငါအလူကိုဘယ်သူလာပါမလားဘယ်ဝါလာပါမလားဘယ်သူကဘယ်လိုဖိလိမ့်လာမလဲဆိုတဲ့ဒေါသတွေကောမှန်ပါဘူးဗျာဟမ်တခါတရားလူလူနေတဲ့အချိန်မှာတရားနာနေရတဲ့အတွက်အသိဉာဏ်လေးဟာပိတ်ဖုံးနေသလားပွင့်လင်းနေသလားမရှိပါဘူးဗျာ။ဒါဖြင့်ဒီအချိန်မှာမောဟရောရှိလားမရှိပါဘူးဗျာ။ဟောဒါဖြင့်တရားအလူသည်လောဘနည်းစီတယ်ဒေါသနည်းစီတယ်မောဟနည်းစီပါဒါအလူရှင်အတွက်မှာလည်းလောဘဒေါသမောဟအမတန်နည်းမနည်းမရှိပါဘူးဗျာ။ကဲတရားနာလာကြတဲ့သူတွေကတော့အလူမင်္ဂလာဖိတ်ကျွေးသလိုလာပြီးစားဖို့တောက်ဖို့ဆိုပြီးလောဘနဲ့လာကြတာလားမှန်ပါဘူးဗျာဟာဒီတကယ်ကြီးတော့ငါတကယ်ကြီးခင်တယ်ကွာမကောင်းတာဘူးတရားသွားနာအောင်မလို့ဒီလိုလာတာလားမှန်ပါဘူးဗျာအခုခင်ဗျားတို့ဘာကိုအာယုံပြုလာလဲတရားသွားနာအောင်ပြုလာဩဒံပေါ့ကျွေးမာလားငချောက်ကျွေးမာလားအမျော်လင့်ချက်တွေပါလားမှန်ပါဘူးဗျာအေးအဲ့တော့လာတော့ကခရေကတရားနာပေးသမာမလဲလောဘနဲ့မနဲ့မှန်ပါဘူးဗျာကျောင်းကြဆိုးရင်ကျောင်းကြဒေါသတွေကောเออตวยวยได้โมหะนี่ยอไม่ครับพอだเมเตียนาปิยตมาแล้วโลภโทสะโมหะเนมเนไม่ครับแล้วอลูตกะอลูเด้มาไม่ครับอะคุตรองค์โนมาเตียอลูลาจะได้ด้วยกายกันวสีกันมโนกันนี่สินเจินนี่ไม่ครับพออลูมิงคลาซองว่าอตินเปียวยินซ่าได้ตูจ้วยดาแล้วซ่าได้ตูอตินแล้วเปียวได้တော့သူတို့သမီးမိတ်ကလိမ့်ထားတာကဘလို့ဝတ်ထားတဲ့အင်ဂျီယာဘလို့ပန်းချင်းကဘာလို့ကင်ထားတာအာရှုပ်ချက်ကိုခတ်လို့ဟုတ်ကလားမှန်ပါပါဘုရားအဲအလူသွားတယ်ဆိုတော့အလူကိုဝေဖန်မှုပြစ်တင်မှုကြည့်သူ့သားကြတော့ရွှေစလွယ်နဲ့ဆင်စီးတာဆေတကောင်ဘလောက်ကဲတော့အလူတွေလဲ့လဲ့နဲ့ကြုတ်မြင်ပါတယ်နော်ဆင်တကောင်တော့သိန်း30တဲ့ကြီးတယ်ဩအေးဆင်လေးဝါတာညီမတွေအလူကိုရပိုင်နေ့စဉ်တွေ့ရပါတယ်ဦးဇင်ကြီးကြီးပြီးဝမ်းသာတယ်ရွှေလဲကြီးတွေနဲ့ရွှေပြမာဆိုတာဒါခေါ်တာနေမှာနော်ခန့်ရိုက်ကြရှီလွဲကြီးတွေတန်းစီလို့လမ်းကိုအပြည့်ပိတ်လို့နော်နေပူကျဲထဲမှာအမေကညာပြူတွေကလည်းတန်းစီနေတာမိကတ်တွေအခွေးသားနဲ့ချွေးတွေကဒီဒီကြတော်တော်တရားရဖို့ကောင်းတယ်အာသုဘဘယ်မှသွားကြည့်စရာမလိုဘူးအလူလဲတဲ့နေရာသာကြည့်ဟာတော့ကအဲ့တော့တရားအလူတွေမှာလောဘဒေါသမောဟတွေဖုံးလွှမ်းမှုရှိမရှိရှိပါဘူးဗျာတရားအလူမှာရှိပါဘူးဗျာဒါကြောင့်မို့အလူတကအလူတွေမှာဘယ်အလူမြတ်တရားအလူမှာရှိပါဘူးဗျာအယတာတကအယတာတွေမှာတရားဘာလို့မြတ်လောဘဒေါသမောဟတွေရှိပါဘူးဗျာအဲ့ဒါတော့ချက်ပဲမှန်ပါဘူးဗျာ key point ဆိုတာတော့ချက်ပြောတာပေါ့အဲ့ဒါအဓိကအကျဆုံးအချက်ပဲအယတာတွေခံစားနေတယ်မျက်စိနဲ့အယတာခံစားတယ်နားနဲ့အယတာခံစားတယ်နှာခေါင်းနဲ့အယတာခံစားတယ်လျှာနဲ့အယတာခံစားတယ်အသီးသီးအာယုံတွေမခံစားကြဘူးလားခံစားပါဗျာတပါးသောအယတာတွေကိုခံစားနေတဲ့အချိန်မှာလောဘနဲ့ခံစားတယ်ဒေါသနဲ့ခံစားတယ်မောဟနဲ့ခံစားတယ်လောဘဒေါသမောဟမပါဘဲနဲ့ကောအဲ့ဒီအရာသာတွေခံစားလို့ရတယ်မရပါဘူးဟောခံစားပြီးဆိုမှတော့နောက်ကလောဘဒေါသမောဟမပါဘူးခြေလေကြီးတဲ့ဒီမှာဝေဒနာပစ္စယပါလားမပါဘူးဒါထုံးစံခံစားချက်လာပြီရတာခံစားပြီဆိုကြတဲ့ကနောက်ကဘယ်သူလိုက်မရပါဘူးဒါနာလိုက်လောဘဖုံးတော့မယ်မပါဘူးလောဘလာရင်ဒေါသလာမယ်ဒေါသလိုက်လာမှာပဲလိုချင်တာလာရင်အလိုမကျမှုဆိုတာလာတော့မှာအလိုမကျမှုလာရင်တွေ့ဝေမှုကောဒါဖြင့်လောဘလာတော့ဒေါသလာတော့ဩလောဘဒေါသမောဟတွေနဲ့ခံစားနေတဲ့အရာသာနဲ့အခုတရားအရာသာခံစားနေဆိုတာတရားကြောင့်ရလာတဲ့ပီတိတရားကြောင့်ရလာတဲ့အမြိုက်အရာသာတို့သည်လောဘရောရှက်သလားဒေါသမောဟလောဘနဲ့ရှင်ရင်တရားအရသာဖြစ်မလားဖြစ်ပါဘူးဗျာ။ဟောဒေါသနဲ့ရှင်ရင်တရားအရသာဖြစ်မလားဖြစ်ပါဘူးဗျာ။တရားလေးတစ်လုံးသိပြီးတော့ဝမ်းသာနေတဲ့စိတ်မှာလောဘပါလားဖြစ်ပါဘူးဗျာ။ဒေါသပါလားဖြစ်ပါဘူးဗျာ။မောဟပါလားဖြစ်ပါဘူးဗျာ။ဘာနဲ့ခံစားလဲ။ဉာဏ်နဲ့ခံစားလဲ။ဘာနဲ့ခံစားလဲ။ဉာဏ်နဲ့ခံစားတဲ့အတွက်အဲ့ဒီအရသာဟာစင်ကြယ်မှု
ရှိတယ်တဲ့တရားရတာအခုတော်တို့မက်ဖို့အသာထားတမာရီလေးတီတဲ့အရတာတောင်မှလောကစည်းစိမ်အားလုံးထက်တာတယ်ပထမဇန်အရတာဒုတိယဇန်အရတာတတိယဇန်အရတာဇန်ပင်ကြီးအရတာတွေမရှိလားအဲ့ဒီအရသာတွေလောကမှာခင်ဗျားတို့ခံစားမှုတွေအာယုံ6ပါးအရသာတကအရသာတွေကမှအဲ့တမထအရသာ၄လောက်တောင်းအလွန်မြတ်နေပြီတဲ့ဝိပဿနာဉာဏ်နေဆိုရင်ပြောစရာမလိုတော့ဒါကိုဖြစ်ပြမြင်လာဝန်တန်နှစ်သက်အယောင်ထက်၍ဥရိယဝယယုံနံဓမ္မသင်္ခါရတရားတစ်လုံးရဲ့ဖြစ်ချင်းပြက်ချင်းကလေးများမြင်လိုက်တဲ့တခဏဟာဘုရားရှင်တို့ဘုရားရှင်အဖေအလောင်းတော်ဘောဓိပင်နဲ့ရွှေပလင်အောင်မှာတရားကိုအထုတ်တော့မယ်ဒီနေ့ငါဖျားမဖြစ်ရင်မထတော့ဘူးဆိုပြီးတော့ပလင်ထက်မှာထိုက်ဥရိယဝယညာလဲရကြရောလင်းလိုက်တဲ့အလင်းဟာစัจ java လထုတ်ချင်းပေါက်အောက်အဝီစီငရဲထိလင်းသွားတယ်အထက်ဘဝထိလင်းသွားတယ်ဖြစ်ပြက်ကလေးမြင်တယ်ပြေတော်တော်ကောင်းတို့ဦးစင်းတို့လည်းဖြစ်ပြက်လေးတစ်ချက်မြင်တဲ့အရာသာဟာခုနကသမထအရာသာတည်းလဲသားသလိုခံစားမှုသမျှအရသာတကအရသာတဲ့လေပါရဏပီတိဂွန်းစီထီတယ်လို့ဖြစ်ပြတစ်ချက်မြင်တဲ့အရသာဟာဘယ်တော့ငါမှမကြုံဘူးမတွေ့ဘူးခဲ့တဲ့အရသာမျိုးဒါကြောင့်မို့အရသာတကအရသာတဲ့မှာအဲ့ဒီဖြစ်ပြလေးရှုနေတဲ့အချိန်မှာလောဘရှိလားရှိပါဘူးဟောလောဘငြိမ့်နေတယ်လောဘဆိုတာအပူလားအေးလားဟမ်ဟုတ်တယ်အေးတဲ့လူတွေပါတယ်ဒီဘိုးရဲမလို့အေးတာနေမှာပါနော်လောဘဆိုတာအပူလားအေးလားအပူပါဗျာဒေါသဆိုတာရောအပူပါဗျာမောဟဆိုတာရောအပူပါဗျာလောဘဒေါသမောဟမပါရင်ဒါကြောင့်အရသာတွေမှာလည်းဘယ်အရသာအကောင်းဆုံးဒါဖြင့်တို့တော်ကောင်းတို့ဒီနေ့တရားနာလာကြတဲ့ပုဂ္ဂိုလ်တွေဘဝတသက်တာမှာဘယ်အရသာကိုရအောင်ရှာဖွေကြ။ဘုရားရအောင်ရှာဖွေပါဘုရား။ဘာနဲ့မွေ့လျော်နေကြ။ဘုရားနဲ့မွေ့လျော်နေပါဘုရား။ဘယ်အဖြေတော့ကောင်းဘုံကျော်မပေါ့ဘူး။နော်။ဘယ်အလူတွေလူကြ။သာဓုခေါ်ရတော့မလို့ပဲမှန်ပါဗျာတော့ဒါဖြင့်တရားနဲ့ဘယ်လိုမွေ့လျော်ကြမလဲဒါကိုဒီနေ့ဦးဇင်းတို့အမ္ဘလတ္ထိကယာဟုလောဝါဒသုံးနဲ့ဦးဇင်းတို့ဟောကြားနာကြရအောင်မှန်ပါဗျာနော်အမ္ဘလတ္ထိကနော်အမ္ဘဆိုတာတော့တရပင်တရတိကိုပြောတာပါဒါပေမဲ့တရတော်เจ้าမှာရှိတဲ့ပြတ်သက်ဆောင်ပေါက်တဲ့เจ้าရသော်ဘုရားရှင်ကိုရောင်မြတ်ကြီးရာဇကြိုးပြီးရှစ်နှစ်တို့အစာကျွေးရာနေရာဌာနမှာသတင်းသုံးနေတော့အမ္ဘလတ္ထိကပြတ်သက်ဆောင်ပေါက်တဲ့เจ้าကလေးမှာအရှင်ယာဟုလာသတင်းသုံးနေဘယ်သူသတင်းသုံးမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလောင်းတော်သိတ္တထမင်းသားရဲ့တူဒီတော်သားကလေးနော်မှန်ပါဗျာနောက်အခုလဲဘုရားရဲ့သာသနာဘောင်ကို9နှစ်သားကနေတာမဏေလေးဖြစ်ဝင်ထားတော့ဟိုဘက်ဘုရားအလောင်းတော်တုန်းကလဲသားပေါ့ဒီဘက်မှာယဟန်တာမဏေတာမဏေဖြစ်ဘုရားရဲ့သာသနာဘောင်ထဲမှာဝတ်ပြီးတော့နေတော့ဒီဘက်ယဟန်ဘဝမှာလဲဒါဘုရားရဲ့သားပဲပေါ့ဟုတ်ပြီနော်အဲ့ဒီကုဏ္ဏေသာတာမဏေလေးကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဘဝတသက်သာနေနီးထိုင်နီးဆုံးမခဲ့တာလေးကိုဒီနေ့ဦးဇင်းတို့နားရအောင်အဲ့တော့တို့ရောင်းတို့ကလည်းအခုဦးဇင်းကတရားဏိဒန်းချီကြတဲ့ကရင်ဏိဒန်းပြိုးကြတဲ့ကရင်ဘဝတသက်သာနေနီးထိုင်နီးအတွက်အခုမြန်မာလူမျိုးတွေဟာအလူတန်းအမတန်ဝါသနာပါတယ်ဒါပေမဲ့ကုသိုလ်ဖြစ်အောင်လူတတ်တဲ့လူနေတယ်ဂုံပြိုင်ဒရပြိုင်လမ်းမှာပြောတယ်ဘယ်အလူလှဲ့တာတင်ကိုအနည်းဆုံး30အောက်မရှိဘူးဆ
ုတော့ကြည့်တယ်။သာဓုခေါ်ရကောင်းလို့လို့နော်သူ့အလူကြည့်တော့လဲကုသိုလ်ကတစ်ချက်မှမပါဘူး။မှန်ပါဗျာ။အဲ့တော့ဒါချင်းကြည့်နေတော့ဩဖတ်ဖတ်ကိုမောလို့လူတွေလည်းနေဘူးတဲ့လှဲ့ပြမရင်ဒါဒီမိကဖိုးတွေစင်ထိရတာမြင်းထိရတာလှဲမရလို့ပူကပန်ရတာမြင်းသူလိုချင်တဲ့ဟာမရလို့ပူရပန်ရတာကြည်အလူနလူတက်ရဒါပိုဆိုးမှာမြင်းနေရတာအခုမန်းလေးမှာကိုအထက်အညာကိုဥစဉ်3-4ကောက်လောက်ရောက်တာ3-4ကောက်လောက်တွင်းကိုတော်တော်ကြီးကြီးကျယ်ကျယ်မြင်ရရှင်းတော့ကတို့လည်းမသိခင်ကဆိုရင်တော့ဒါတော်တော်တာရုခေါ်ပြစ်မှာဒါပေမဲ့အခုကုသိုလ်အကုသိုလ်သိလာတဲ့ဘဝရောက်တော့တဏှာတွေနှမျိုးတွေနှမျိုးတွေဆိုတာသာသနာဗန္ဓာတွေလေအဲ့ဒီအလူလက်မဲ့ပက်ဆံတွေများစာတင်တိုက်ကစာလိုက်နေတဲ့ကိုတော်လေးတွေလိုအပ်တဲ့စာအုပ်နော်ခေရန်တင်ယွန်းညွန်းန်းထောက်ပံ့လိုက်ရင်ဘယ်လောက်များအကျိုးရှိမလဲစဉ်းစားတာစဉ်းစားတာနော်ဗမာပြည်မှာကြည့်လိုက်ရင်လိုအပ်ချက်တွေအများကြီးအားလုံးသိတယ်သိတော့မပြောတော့ဘူးဘာလို့လွတ်လပ်ရေးရတာသိမကြသေးလို့နော်ခုမှအချုပ်ကလွတ်လာအဲ့တော့နောက်ထပ်လဲနောက်ကချောင်းနေတာအထူးလိုက်ချောင်းမှာဆိုတော့အမိတ်အောင်ထုတ်အဲ့တော့ချောင်းပါစေအဲ့တော့တို့ပြောစရာရှိတယ်တော့ပြောရမှာပေါ့နော်ဒါပေမဲ့ရင်းရဲတော့မပြောရင်ဥဒုမင်္ဂလာအရင်တော့ကလည်းမတူတော်တော်ကြောက်တတ်တာကြောက်တာမှဖိမ့်ဖိမ့်တုံအောင်ကြောက်တာတာကြောက်ကြောက်ဘာကြောက်တာတော့ဆိုတော့တရားမဟုတ်အောင်မှကြောက်ရန်တာတော့ဘာကြောက်ပေါ့သေသေမှလည်းမကြောက်ဘူးဘာလုံးအောင်မှမကြောက်ဘူးနော်ဂုံဂုံပြောကိုတယ်အိုးတယ်ကိုဆင်းရမှလည်းမကြောက်ဘူးဟင်ခင်ဗျားတို့အတွက်အလုပ်လုပ်ရမယ်ဆိုရင်အလုပ်လုပ်ပေးဖို့အစင်းသည့်တစ်ခုပဲကြောက်နော်အဲ့ကြောက်တာကြီးတဲ့ပဲလာလာခြောက်နေတော့ကြောက်ပါတယ်ခင်ဗျာနော်တရားမဟောရမှာလေးတစ်ခုပဲကြောက်အဲ့တော့အားလုံးသိပါတယ်ညီမကြီးမလိုအပ်ချက်ကလေးတွေမြင်အောင်ကြည့်ကြပါကိုရွာလိုအပ်ချက်လဲကိုသိနေတာပဲနော်အဲ့တော့လှူရင်အကျိုးရှိတဲ့နေရာကိုလှူနိုင်အောင်ကြိုးစားကြဖို့ကောင်းတယ်ကဲထားပါတော့အဲ့လိုမှမဟုတ်ဘဲနဲ့လဲသူကအမလေးဆင်းနှကောင်နဲ့ငားနိုင်တယ်ငားအလဲကြ၄កောင်ငားချာဘာမှမဖြစ်ညီတို့ပတ်စံကုန်တာပဲငားနဲ့ပါဆိုင်နဲ့မှလို့ဟုတ်လားကဲထအလူရကအလူထဲမှာပဲအလူအကောင်းဆုံးလဲမွေးလျော်ခြင်းတကမွေးလျော်ခြင်းမှာမာနဲ့မွေးလျော်နေတာအကောင်းဆုံးအယသာတကအယသာထဲမှာเออเอราอกางซงอลูผิดอองเบลูหลูจามะเลเบลูม่วยเหลียวจามะเลဆိုတာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကယာဟုလာကိုပြောခဲ့တဲ့စကားနဲ့နိုင်ရှင်ကြည့်အောင်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရာစကြိုပြီးရှစ်နှစ်တို့အစာကျွေးရာเจ้าမှာတရင်သုံးနေတော့အမ္ပလထိကဆိုတဲ့ပြတ်သက်ဆံပေါက်တဲ့เจ้าမှာအရှင်ယာဟုလာသားတော်လေးတရင်သုံးနေတယ်ဒီတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဆုံးခံကပြန်လာပြီးတော့ယာဟုလာချစ်သားယာဟုလာကိုဆုံးမဖို့အတွက်ယာဟုလာနဲ့တွေ့ဖို့သွားတဲ့အခါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကြွလာတာကိုတွေ့တော့အမ္ပလထိကကျောင်းမှာတရင်သုတ်တည်တဲ့ယာဟုလာလေးကထွက်ပြီးတော့ခရီးဦးကြိုးဆိုးတဲ့ချစ်ခိုးကြတော့ပြီးတော့နေရာထိုင်ခင်းနေချထားတော့ထိုင်တဲ့နေရာလေးထိုင်ရင်းနဲ့ခြေဆေးရင်းနဲ့ခြေဆေးအင်းပြင်းနားမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကခြေတော်ဆေးပြီးတော့အဲ့ဒီအင်းပြင်းနားလေးမှာထိုင်ပြီးတော့ယာဟုလာကိုဆုံးမခြေဆေးဖို့ထည့်ထားတဲ့အင်းတုံထဲမှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးခြေတော်ဆေးလိုက်တော့ရေအနှဲငယ်ပဲကျန်အဲ့ဒီအနှဲငယ်ပဲကျန်တဲ့ရေကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလက်ညှိုးထိုးပြချစ်သားရာဟုလာတဲ့ဖခင်အမိတ်ရှိပါဗျာရာဟုလာလေးခုနှစ်နှစ်သားလေးမြင်ကြည့်เนาะကိုရင်လေးလိမ်မာလိုက်တာလက်ဟုတ်ကလေးချီပြီးတော့အဖဖခင်ရှင်ကိုရောင်မြတ်ကြီးပြောမဲ့စကားကို
ငန်းလင်းပြီးတော့လက်ဥကလေးချီဆောင်ချစ်သားရဟုလားတဲ့အဲ့ဒီရေစေးခြေစေးတဲ့အင်းတုံတဲကရေနဲ့နဲ့လေးကြံတာချစ်သားတွေ့လားမန္တပါဘုရားဘုရားတိတော်မြင်နေရပါတယ်ဘုရားရေနဲ့နဲ့ပဲကြံပါတော့တယ်ချစ်သားမှတ်တာမှုသားစကားပြောလေရှိတဲ့ပုဂ္ဂိုလ်သိလျက်နဲ့မှုသားကိုဆိုတဲ့ရှိတဲ့ဆိုလေရှိတဲ့ပုဂ္ဂိုလ်ဟာသူ့မှာယဟန်တရားအကျင့်မြတ်ဟာအနည်းငယ်ပဲကြံတော့တယ်ဗါတဲ့ဒါတော့ရာဟုလာကလည်းသာမဏေဖြစ်နေတယ်ယဟန်တွေကိုဥတီပြီးတော့ပြောတဲ့ဇကားကိုဦးစင်းကတဆင့်ပြန်ပြောရတာဖြစ်တော့ခြေသားတဲ့မှုသားဤအပြစ်မှုသားဤသိုးချိုးကိုသိပါလျက်သန်းနဲ့မှုသားပြောလေရှိတဲ့ယဟန်ဟာသူ့မှာအဲ့ဒီခြေစင်းအင်းတုံတဲကရေအနှဲငယ်ပဲကြံတော့သလိုယဟန်တရားအနှဲငယ်ပဲကြံတော့တယ်ခြေသားမှတ်ထားပါလို့ဒီလိုပြောတယ်ဒါကစာထဲမှာရှိတယ်ဒီနေ့တရားပလင်ပေါ်ကနေအရသားကိုဟောတော့ဒီလိုဟောလို့မရဘူးဒါလည်းသိအောင်ပြောအောင်အဲ့လိုပြောလဲအပြစ်ဖြစ်တယ်ဆိုတော့ခက်တော့ခက်တယ်ဒီအတွက်ကတော့အပြစ်ယူခြင်းယူမယူခြင်းနေပြောကိုပြောအရသားကိုအရသားနားလဲအောင်ပြောအဲ့တော့သူတော်ကောင်းတို့ကအခုဘာဘာသာကိုကိုယ်ရအဲဗုဒ္ဓဘာသာကိုကိုယ်တဲ့ပုဂ္ဂိုလ်တွေဒီဘုသူစကားနားထောင်ဘုသူလမ်းစဉ်လိုက်ရပါဘုရားလမ်းစဉ်လိုက်ရပါဘုရားဘုရားလမ်းစဉ်မလိုက်ဘုရားစကားနားမထောင်ဘုရားရဲ့ဘုရားအပေါ်မှာယုံကြည်ချက်မရှိဘဲနဲ့ဗုဒ္ဓဘာသာပါလို့ပြောလို့ဘုရားအခုဦးစင်းပလင်မော်ကနေပြီးတော့သူတော်ကောင်းတို့ကိုကိုကိုယ်မှုမှန်ကန်စီရေးအတွက်ထောက်ပြနေတာသည်ဘုသူအတွက်လေဦးစင်းအတွက်ဆိုဘုသူကိုမှပြောစရာမလိုတော့ဒီနေ့တရားနာပရိသတ်မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရောက်စေခြင်းလို့ရှင်းတယ်နော်ရှင်းပါပါကောင်းပြီအဲ့တော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကခြေသားတို့ဆိုပြီးရာဟုလာလေးဆုံးမသလိုပဲဒီနေ့တို့တက္ကရာကမတွေလည်းဘုရားရဲ့အဆုံးအမကိုယုံကြည်သက်ဝင်ပါတယ်ဆိုပြီးကြင့်သုံးနေတဲ့ပုဂ္ဂိုလ်တွေမှုသားကိုအပြစ်ရှိမှန်းမင်းတို့သိမသိသိပါပါမှုသားဒီကုသိုလ်လားအကုသိုလ်လားကောင်းကျိုးပေးမှလားဆိုးကျိုးပေးမှလားဆိုးကျိုးပေးပါဘုရားချမ်းသာပေးမှလားဆင်းရဲပေးမှလားဆင်းရဲပါဘုရားသီလရဲ့နဲ့မင်းတို့မှုသားပြောနေကြတယ်ဆိုရင်မင်းတို့မှာကုသိုလ်ဖြစ်ခွင့်နည်းနည်းပဲရှိတော့တယ်တဲ့ဒီလိုမှဟိုဟာရာဟုလာပြောတာအခုကဒီတရားဓမ္မတွေပြောတာရှင်းသလားရှင်းပါပါဘုရားအဲ့တော့အဲ့ဒီလိုပြောနေရင်းနဲ့ဘုရားရှင်ကိုရောင်မြတ်ကြီးကအင်းတုံနဲ့ရေကိုုံတွန်ချမယ်ချစ်သားတဲ့ကြည်အောင်กว่าအင်းလုံးနဲ့ရည်ရှိသေးလားမရှိပါဘူးဘာလို့လိုက်မမဖျားတဲ့အင်းလုံးတိုင်းရည်စေးအင်းလုံးတဲ့၌ခြေစေးအင်းလုံးတဲ့၌ရည်မရှိတော့ပါဖျားချစ်သားရေတဲ့ငါဖျားရဲ့သားတော်တွေဟာမှုသားရဲ့အပြစ်ကိုသိပါလျက်သားနဲ့မှုသားပြောနေကြသေးတယ်ဆိုရင်သူ့မှာယဟန်တရားလုံးလုံးမရှိတော့ဘူးกว่าရေစေးအင်းပြင်းတွေကရေမရှိတော့သလိုပဲတဲ့ဒါရာဟုလာဘူးဒီနေ့တို့တက္ကရာမတွေပြောတော့မှုသားအပြစ်ရှိမှန်းသိမသိသိပါတယ်ခင်ဗျသိလျက်နဲ့ပြောနေကြသေးတယ်ဆိုမင်းတို့မှာကုသိုလ်ဖြစ်ခွင့်လုံးလုံးမရှိတော့ပါဘူးခင်ဗျဟောရှင်းလားရှင်းပါတယ်ခင်ဗျဒါဥစဉ်စကားလားဟုတ်ပါဘူးခင်ဗျဘုသူစကားဘုရားစကားကိုသူတော်ကောင်းတို့ကိုတဆင့်ပြန်ပြီးဖောက်သင်ချာမှန်ပါပါဘုရားဘုရားရဲ့သားကိုပြန်ကြွတူပါမှန်ပါပါဟုတ်ပြီနော်ဘုရားရှင်ဖြစ်ဤသားတော်ဖြစ်ခံယူပြီးတော့ဥစဉ်တို့အရေးဘုရားရှင်ဤအရေးတော်သင်္ကန်းကိုခြုံထားတဲ့အတွက်ဘုရားသားတော်ပြီးပြီးသူတော်ကောင်းတို့တဆင့်ပြန်ဖောက်သင်ချာမှန်ပါပါဘုရားပြီးတော့အင်းလုံးကြီးဘုရားအမောက်ချစ်သားတဲ့မင်းမြင်လားခုနကရေနည်းနည်းကြံတယ်ရေလုံးလုံးမရှိတော့ဟုတ်ကဲ့လားဒါပေမဲ့ဖွင့်ထားသေးတယ်နော်အခုဘာလုပ်လဲအတိပဲလေးခုလောက်ဆိုကိုယ့်အကူသဘောပေါက်ကြည့်လိုက်
နေနေမှကုသိုလ်မရနိုင်ဘူးနောက်ထပ်ရစရာကိုမရှိတော့အရင်ကဖွင့်ထားတော့ကဝင်မယ်ဆိုဝင်နိုင်သေးတယ်ရမယ်ဆိုရနိုင်သေးတယ်ဘုရားရှင်ကိုရောင်မြတ်ကြီးကသယုတ်ပြတဲ့နေရာအသေးချပြဘာမှချစ်သားအင်တော်ကြီးမမောက်ထားတာတွေ့လားတင်မဗျာမောက်ထားတာတွေ့ပါတယ်ဗျာအေးငါဖျားရဲ့သားတော်တွေဟာမှုသားရဲ့အပြစ်ကိုသိပါရဲ့သန်းနဲ့မှုသားကိုမရှက်မကြောက်ပြောနေကြသေးတာဟာသူတို့မှာကုသိုလ်ရပိုင်ခွင့်လုံးလုံးမောက်ထားတဲ့အင်တုံလိုပဲကွာဘာမှရစရာမရှိတော့ဘူးရှင်းလားရှင်းပါဗျာအရေးကြီးတယ်နော်လိမ့်နေလိမ့်နေဆိုတာလဲလေသူတစ်ပါးကိုလိမ့်တာแท้ဟုတ်ဟုတ်လိမ့်တာဟုတ်ပါရဲ့ခင်ဗျာအဲဒါလဲအားလုံးသိပြီးသားနေဒီလူဟောစရာတော့လိုမယ်မထင်ပါဘူးဗုဒ္ဓဘာသာတွေယဉ်ကျေးပြီးသားသိမ်ဝေးပြီးသားသိပြီးသားဟုတ်လားဟုတ်ပါပါတခုပဲသူတို့ဆိုနေဘာဆိုလဲသိလားသိတော့သိတယ်တီတော့တီတယ်တယောက်မှမကျင့်တာခက်ဟုတ်လားမှန်ပါဗျာကိုကူကောတီလားတီပါဗျာကိုကူကညားမနေကြနဲ့မှန်ပါဗျာဟမ်မှုသားဆိုတာအဲ့ဒါသူတစ်ပါးလိမ်မှမှုသားဖြစ်တာမဟုတ်ဘူးမှန်ပါဗျာကိုကူကိုလိမ်တာလေမူသားပြောပြီဆိုရင်ကုသိုလ်တရားတဖြည်းဖြည်းဆုတ်ယုတ်သွားတယ်အပြစ်သည်ရဲ့နဲ့ပြောရေနဲ့နဲ့ကြံနဲ့ရေပဲနည်းနည်းပဲရှိတော့တဲ့အင်တုံကလေးလိုပဲတဲ့ကုသိုလ်ဖြစ်ခွင့်နည်းနည်းပဲရတော့သည်ရဲ့နဲ့ဆက်ပြောမရှက်ဖဲနဲ့ပြောကုသိုလ်လုံးလုံးမရနိုင်မရှက်မကြောက်မူသားကိုဆက်ပြောနေရင်လုံးလုံးကုသိုလ်ရစရာဘုရားရှင်ကိုရောင်မြတ်ကြီးကခြေဆင်းရင်တရားဟောတယ်။ဗာစီခြေဆင်းရင်တရားဟောတယ်။ဒီတော့မှခြေသာလူလောကမှာကိုယ်ဘဝကိုအကောင်းဆုံးတည်ဆောက်ခြင်းလေဆိုရင်ခြေသာဟာမှုသားမပြောပါနဲ့။ဘာမပြောပါနဲ့ဒါလေးကိုအရင်ပြောပြီးတော့မှဖះဆက်ပြီးတော့ဆုံးမခြေသာတဲ့သင်ဟာကာယကံအမှုကိုပြုတော့မယ်ဆိုရင်မပြုခင်အရင်စဉ်းစားပါဆင်ခြင်ပါမပြုခင်အရင်စဉ်းစားပါဆင်ခြင်ပါအဲ့ဒီပြုမယ်အမှုကိုကြည်ပါတဲ့ကြည်ရှုပါဆင်ခြင်ပါဥစွာမပြုပါနဲ့အိုးမပြုခင်ကကြည်ပါရှုကြည်ပါကိုယ်လုံးမဲ့ကာယကံသည်ကိုယ်အတွက်ဆင်းရဲကြောင်းဖြစ်နေမလားသူတစ်ပါးအတွက်ဆင်းရဲကြောင်းဖြစ်နေမလားဆင်ခြင်းမအောင်နဲ့ဘာလို့ရမလဲဆင်းရဲပါပါဗျာကာယကံအမှုကိုဆင်းရဲပါပါဗျာမပြုတ်ခင်ကဆင်းရဲပါပါဗျာတရားမတရားမတရားအရှိကြီးရဲ့နေလို့ပေါ့ပေါ့လေးမလုပ်နဲ့ဆင်းရဲပါပါဗျာကာယကံအမှုပြုတ်တော့မယ်ဆိုရင်မပြုတ်ခင်ကဆင်းရဲပါပါဗျာကြည့်ရှုပါအောင်ဆင်ခြင်းမအောင်ကြည့်ရှုအောင်ဆိုတာလုံးမဲ့အလုပ်ကိုကိုယ့်အကူကျုပ်ကြည့်ဆင်ခြင်းဟုတ်ပြီနော်အဲ့ဒီအတွက်ကိုဘုရားကဥပမာလေးပေးတာဆင်ခြင်းဆိုတာကိုယ့်အပြစ်ကိုကိုယ်မြင်အောင်ကြည့်ရဘယ်သူအပြစ်ဘယ်သူမြင်ရင်ကြည့်အောင်အဲ့တော့ခုနကမှုသားဆိုတာလေအဓိကဘယ်သူကိုဘယ်သူမလိမ်ဘူးအဲ့ဒီနေရာမှာဘုရားကဥပမာလေးတစ်ခုကြားဖြတ်ပြောတယ်ဖြစ်သားတဲ့ငါဥပမာလေးတစ်ခုပြောမယ်တဲ့နားထောင်မင်းစီးတဲ့ဆင်းเนาะစစ်တိုက်ထွက်တော့မယ်ဆိုတော့ဒီဆင်းယရနာတွေနဲ့စစ်တိုက်ထွက်ကြထွက်တော့အဲ့ဒီဆင်းဟာဆင်းပြောင်ကြီးဟာစစ်မြေပြင်ကိုရောက်သွားတဲ့အခါမှာလက်နဲ့လည်းသူပြုတ်တဲ့ကိစ္စတွေကိုရှေ့လက်နှချောင်းနဲ့လည်းလှုပ်တယ်နောက်ခြေတော့နှချောင်းနဲ့လည်းပြုတ်တဲ့အလုပ်ကိုကန်ချင်းကြောက်ချင်းလှုပ်တယ်ခေါင်းနဲ့လည်းဝေ့တယ်အဆွဲနဲ့လည်းခတ်တယ
အမီးနဲ့လည်းရိုက်ဆင်းဟာတကောင်လုံး तू လှုပ်ဆရာရှိတာအကုန်လုံးတိုက်နေတယ်ဒါပေမဲ့ तू နှမောင်းလေးကိုတော့ तू စောင့်ရှောက်နေသေးတယ်နှမောင်းလေးကိုဘာဖြစ်လဲစောင့်ရှောက်နေသေးရင်ဒီဆင်သည်တဲ့လက်နဲ့ပြုတယ်ခြေနဲ့ပြုတယ်အမီးနဲ့ပြုတယ်ကိုယ်နဲ့ပြုတယ်ခေါင်းနဲ့ပြုတယ်အဆွေနဲ့ပြုတယ်တိုက်ခိုက်နေပေမဲ့နှမောင်းကိုစောင့်ရှောက်နေတဲ့အတွက်ဒီဆင်ဟာအသက်စွန့်ပြီးတိုက်ပြီးလို့ပြောလို့မရသေးဘူးတဲ့သူ့အသက်ကိုတော့သူငဲ့ကွက်ပြီးတိုက်နေပြီဟုတ်ပြီနော်အဲဒီမေးစီးတဲ့ဆင်ဟာတိုက်ပွဲမှာတကယ်တိုက်တော့လက်နဲ့လည်းတိုက်တယ်ခြေနဲ့လည်းတိုက်တယ်အမီးနဲ့လည်းတိုက်တယ်ကိုယ်နဲ့လည်းတိုက်တယ်ခေါင်းနဲ့လည်းတိုက်တယ်အဆွေနဲ့လည်းတိုက်တယ်နှမောင်းနဲ့ပါပြုစရာကိစ္စကို तू ပြုပြီဆိုရင်တော့အသက်ကိုစွန့်ပြီဟုတ်ပြီနော်အဲ့တော့ပထမပြောတဲ့ဇာကားကနှမောင်းကိုစောင့်ရှောက်နေသေးတယ်နှမောင်းခြံထားသေးတယ်ဟုတ်ပြီနော်ဒုတိယပြောတဲ့ဇာကားကနှမောင်းမှာနှမောင်းနဲ့ပါလှုပ်တင်တာအကုန်လှုပ်ပြီဆိုရင်ဒီဆင်ဟာအသက်စွန့်ပြီကြည့်တိုင်းပဲချစ်သားတယ်သူတော်ကောင်းတရားကိုကျင့်တဲ့နေရာမှာဘယ်နေရာလေးမှခြံမထားနဲ့လုပ်ပြီဘယ်မှုကိစ္စမှာမှချွင်းချက်ထားလို့မရဘူးတဲ့မင်းစည်းစင်ဟာအသက်စွန့်ပြီးနှမောင်းပါစွန့်ပြီးတော့တိုက်ပွဲဝင်သလိုသူတော်ကောင်းတရားကျင့်ကြံမဲ့ပုဂ္ဂိုလ်ဟာဘာလေးတော့ချွင်းချက်ထားလို့ဥမာမူသားမပြောကျင်ပါဘူးဒါပေမဲ့မဖြစ်လို့တော်ပေါ့လားမှန်ပါဗျာခင်ဗျားကတဆင်းချင်းဖောက်တယ်ချက်သူ့သားကိုဟောနေတာတဆင်းချင်းဗနနစ်သားလေးတွေမှန်ပါဗျာကိုခင်ဗျားတို့ဘယ်ရွယ်ရှိခင်ဗျားကြီးနေပါဗျာကိုရွယ်ကိုလည်းကြည့်အောင်တော့မှန်ပါဗျာဘောကခုနှစ်သားလေးဟောတာတရားတေဂန်ကြီးတွေဟောနေရတယ်မှန်ပါဗျာတေဂန်ကြီးတွေကကိုအာဟုသူဖြစ်မဲ့အရေးကိုသေမလောက်ကြောက်တယ်ဆိုတဲ့လူဒီထဲပါလာဟမ်ငါကာယကံကြောင့်အကုသိုလ်ဖြစ်သွားမှာငါသေမာထက်ကြောက်တယ်အေးဆိုတဲ့လူတွေဟောအေးပဲပြောရမှာဒီမှာကြည့်လိုက်တာမိန်းကလေးတွေကြီးများယောက်ျားတွေပဲကြောင်ကတ်နေမှာမသိနော်တရားပွဲဆိုကြည့်လိုက်ရင်အိုးမိန်းမတွေဒါပေမဲ့ယောက်ျားလေးများတဲ့နေရာရှိပါတယ်ဟိုမလေးရှားတို့ထိုင်းတို့စင်ကာပူတို့သွားဟောတဲ့ခါကျတော့များတယ်ယောက်ျားလေးအခုဒီမှာတော့ကြမ်းနေတာဟုတ်ပါဘူးအဲ့တော့မိန်းကလေးတွေပဲပြောရမှာပေါ့နော်ငါဖြင့်အာကုသူများလေးငါကရေကံကြောင့်အာကုသူဖြစ်သွားမှာသေမလောက်ကြောက်တယ်ဆိုတဲ့လူသာရုဗျာငါပြောလိုက်တဲ့ဝစီကံတိုင်းဝစီကံတိုင်းမှာအေးအာကုသူဆိုစကားလေးပါသွားမှကြောက်လိုက်တဟာဆိုတဲ့လူငါစိတ်ကူးလေးဟာအာကုသူစိတ်ကူးတွေဖြစ်နေမှငါကြောက်လိုက်တာဆိုတဲ့မေးတော့ကိုနားထောင်ကောင်းအောင်ပြောနေတာမဟုတ်ဘူးနော်အခုတည်းကဆင်ဥပမာပြန်ကြည့်ဖះပြောကျင်တာကဒီနှမောင်းလေးစောင့်ရှောက်ပြီးသေမာကြောက်နေသေးရင်ဒီပုဂ္ဂိုလ်ဟာတကယ်ရွရွချွန်ချွန်တိုက်ပွဲဝင်မဲ့ပုဂ္ဂိုလ်ဟုတ်သေးဘူးဒီဆင်ဟနှမောင်းကမခယုမဆိုင်တော်ဘူးသူတိုက်တော့မယ်ဆိုအသက်ပင်သေးတော်ညာတော့လေသူ့အလုတ်ကိုသူမစွန့်တော့ရှင်းလားရှင်းပါပြီအဲ့ဒီဆင်ဟနှမောင်းကိုစောင့်ရှောက်နေသေးရင်သူသေမာကြောက်ရင်သူနောက်ပြန်လှည့်ပြေးဦးမှာလှည့်ပြေးရင်သူသေခြင်းစိုးနဲ့သေဦးမှာအဲ့တော့ဒီစီရေးရင်းရင်တိုက်ပြီးနှမောင်းကိုတောင်သူမချန်တော့ဘူးလှုပ်တင်တာအကုန်လှုပ်ပြီဆိုရင် तू ဟာသေမာကိုမကြောက်တော့မကြောက်ရင် तू ရှေ့ကိုရေးရင်းခြိတက်တော့မယ်ဆိုတာမသိကြဘူးလားဒီတိုင်းပဲတဲ့ဗုဒ္ဓဘာသာဝင်သူတော်စင်အပေါင်းတို့ဟာမိမိတို့စောင့်ထိန်အပ်တဲ့သီလသမာဓိပညာနဲ့ပတ်သက်လာရင်အသက်ကိုစွန့်ဖို့တောင်ဝန်မလေးတဲ့ပုံကိုယ်တွေဖြစ်ဒါကြောင့်အသက်ဒီဟုသောအကြောင်းကြောင့်သီလကိုလည်းမစွန့်ရပြောအသက်ဒီဥသောအကြောင်းကြောင့်ဟ
ခုခင်ဗျားတို့တရားပွဲမှာသီလပေးလိုက်ပေးလိုက်ဇီဝိတံစဆမနောပြီမပေါ ው လားပါပါဘုရားဇီဝိတံအသက်ကိုစဆမနောပြီစွန့်လို့ရညတော့လဲသိခါပဒံစောင့်ထိန်အပ်တော့သိခါဘုဒ္ဓနာစာစာမိမစွန့်တော့ပါဘုရားတရားဟုအလကားချပေးနေတာမဟုတ်ဘူးတွန်းကဗုဒ္ဓဘာသာတကယ်မှန်ရင်အကုသို့ဖြစ်မှာသေမာထဲကြောက်ရရှင်းလားရှင်းပါပါဘုရားသဘောကပေါက်သလားကုသိုလ်အကုသိုလ်မှမင်းတို့ယုံကြည်ချက်မရှိဘူးဆိုရင်ဗုဒ္ဓဘာသာမဟုတ်ပါဘူးဗျဗုဒ္ဓဘာသာမဟုတ်တာဟုတ်တာအသာထားအဲ့ဒီပုဂ္ဂိုလ်တွေဗုဒ္ဓဘာသာဟုတ်ဟုတ်မဟုတ်ဟုတ်ဘယ်ဦးကဘုံဆိုင်တော့ဗုဒ္ဓဘာသာတွေအတွက်မှရှိတဲ့တည်းဦးမဟုတ်ဘူးရှင်းသလားရှင်းပါပါဗျာကုသိုလ်အကုသိုလ်ယုံကြည်ချက်မရှိတော့ဘူးဆိုရင်ခင်ဗျားတို့ကြွတို့ရဲ့သွားရလမ်းဟာပဲလေးဘုံကလေဝဲပြီးသွားစီဟာရှိပါဘူးခင်ဗျာဒီတော့အားလုံးကုသိုလ်ကိုမျက်နှိုးတတ်မှအာကုသိုလ်ကိုကြောက်ရွံ့တတ်မှအာကုသိုလ်ဖြစ်မှာကိုရှစ်လဲဆဲရမယ်ရှစ်သားတဲ့သိလျက်နဲ့မရှင်းမကြောက်မှုသားပြောနေတဲ့ပုဂ္ဂိုလ်ဟာသူ့မှာကုသိုလ်ဖြစ်ခွင့်လုံးလုံးရှိပါဘူးခင်ဗျာမောက်ထားတဲ့စင်အိုးကြီးလိုပဲကွာနောက်ထပ်ကုသိုလ်ရစရာအကြောင်းရှိပါဘူးခင်ဗျာ။ဂျင်းနဲ့နော်။ရှိပါဘူးခင်ဗျာ။အဲ့တော့အားလုံးကာယကံတိုင်းဝစီကံတိုင်းမနောကံတိုင်းမှာဘုရားကဒါဆက်ဟောမှာပဲရဟုလား။မှန်ပါပါခင်ဗျာ။အဲ့တော့သူတော်ကောင်းတို့ကလည်းကိုယ်ကာယကံဝစီကံမနောကံမှာခုနကမေးတဲ့မေးခွန်းတိုင်းပဲ။ငါပြုတဲ့ကာယကံမနဲ့အိယာထပြီဆိုတာနဲ့ဒီနေ့ပြုတဲ့ကာယကံမှာအကုသိုလ်စင်ချင်အောင်ပြုမယ်။ပြူတိုင်းပြူတိုင်းသောကာယကံအမှုတွေဟာကုသိုလ်ဖြစ်နေရမယ်ရှင်းသလားရှင်းပါပါဘုရားအမှုတို့ဖြစ်သွားမှကိုသေမာထက်ကြောက်ရမယ်ဝစီကံဒီတိုင်းပဲခုခင်ဗျားတို့တရားတွေလည်းနာကြပါတယ်တရားပွဲတွေလည်းလောက်ကြပါတယ်ဒါပေမဲ့ဒီဝစီကြီးကမပြင်ရှင်းလားရှင်းပါပါပြန်လို့ဆိုင်လို့ကိုမပြီးနိုင်ငော့လို့ချော့လို့ကိုမပြီးနိုင်ဟုတ်လားသဘောပါလားဘလောင်းអော်នីអော်នីលានចောင်းမှန်បေါ်မတက်ចាမကျင့်သေးទ ুই អើတော့កបាជីရဲ့ឈីនីយោឈីនីတဲ့អតិណមិតទីអាយោឈីមកកောင်းមកသိမ့်មិនឈីအန္တရာယ်တွေမကြရောက်ခင်ကြိုတင်ပြီးတော့ကာကွယ်ထားကြဖို့သိမသိကိုဦးဇင်းကអော်နေတာကိုတယောက်ထဲအတွက်ပုံပုံကြရောက်လာမဲ့ကံကြမ္မာဇိုးတွေကိုရရရာခြေလို့တရရတက်စင်လို့လို့မရပါဘူးခင်ဗျာဘယ်တကူရှင်ကများကဲဘူးလို့မရပါဘူးခင်ဗျာရှင်းတယ်နော်ရှင်းပါတယ်ခင်ဗျာတကယ်လောကရန်ကိုရင်ဆိုင်တော့မင်းတို့ဘာနဲ့ရင်ဆိုင်ကြဟမ်တို့မှာကိုးကွယ်စရာယရဏဘဏ္ဍပါဘာပါလိမ့်လဲကြပြောဒီထဲမှာပေါ်ပေါ်ဆဆတွေအများကြီးကိုအထွတ်မြတ်ထားတာတောင်မှဘုရားတရားသံဃာအလုပ်ပါနေရိုးရိုးသေးသေးဖြစ်ဘုရားယရဏဘုရားယရဏသာသာယရဏတို့ကိုကိုွယ်စရာယရဏဘဏ္ဍပါဘုရားပါဘုရားပြောပါလေဘုရားယရဏဘုရားယရဏသာသာယရဏအဲ့ဒါကိုကိုွယ်စရာကိုဆိုတာယုံကြည်ကိုစားအလေးထားကိုကွဲကွဲဆိုတာအရေးအာဝါဒအောက်မှာခိုးလုံးတာဘုရားအရေးတရားအရေးတန်ခါအရေးဟုတ်ပြီနော်အဲ့ဒါကိုကွဲတာအားထားစရာကြတော့ဘုရားတရားတန်ခါကိုလောကဏကြုံလာတဲ့အခါဘုရားကယ်ပါလို့လို့တရားကယ်တော်မူပါလို့လို့တန်ခါကယ်ပါလို့လို့ဘုသူကိုဘုသူအကူအ
ကိုယ့်ဘောကိုအာကိုတော့ဘာသွားအာကိုချီရချီချီပြေးတယ်များယူမဖြေတဲ့သူကနည်းနည်းပဲရှိနည်းနည်းဆိုတာလည်းမပြတ်လိလာထားတဲ့ပုဂ္ဂိုလ်တော့2012ကအကုန်2013မှာဥဒ္ဓမင်္ဂလာတရားဟောကွက်ပြောင်းလိုက်မပြတ်လိလာနေတဲ့လူတွေကသိတယ်ဟိုမလိလာတဲ့ဟာတွေကဘာဖြစ်အောင်လုပ်သည်ကိုးစားเสียတခုအားထားเสียတခုကိုးကွယ်တယ်ဆိုတာကိုးယုံကြည်တယ်ကိုးစားတယ်အလေးထားဖရားယရဏတရားယရဏသံဃာဖရားအရေးမှာကွယ်နေတယ်တရားအရေးမှာကွယ်နေတယ်သံဃာအရေးမှာကွယ်နေတယ်အရေးကိုခိုးလုံးတယ်ကိုကွယ်ဟုတ်ပြီနော်တကယ်လောကဓာတ်နေကြုံလာတဲ့အခါယင်ဆိုင်ရမှာကြတော့ကိုယ့်ရဲ့အင်အားခွန်အားအဲ့ဒီအင်အားတွေကဘာတွေလဲဆိုတော့သီလသာတိညာဟောယေဆောဘုရားရှင်ကိုရောင်မြတ်ကြီးဆုံးမခဲ့တဲ့အဆုံးမသာသနာပနေရရှိသောတာပန်ဘာတွေလဲသီလပါးညာပါဗျာပြေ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 ာသီလပါးညာပါဗျာလေလေပဲသိတယေနိုးထမေးဘယ်ချိန်မေးမေးပြောနိုင်မှာဘုရားဆုံးမထားတာဘာတွေလဲလို့ဆိုရင်သီလပါးညာပါဗျာသိခါ300ပါဗျာအဲ့ဒါသာသနာ300ပဲသာသနာရှင်တော့အဲ့တော့သာသနာဖရာအဆုံးမကိုတရုတ်ခွဲကြည့်ရင်၃မျိုးပဲရှိသီလရဲ့သမာဓိရဲ့အဲ့ဒီသီလသမာဓိပညာဆိုတာကလည်းဖရာဖန်ဆင်းပေးထားခဲ့တာလားကိုလေ့ကျင့်ရမယ်တရားတွေအလိုလိုပြည့်စုံလာမှလားဖြည့်ကျင့်ယူရမှာလားဒါမှမဟုတ်ဖရာဟာတကောရှင်လည်းမဟုတ်ဘူးဖန်ဆင်းရှင်လည်းမဟုတ်ဘူးကဲတင်ရှင်လည်းမဟုတ်ဘူးလမ်းပြသူသီလလမ်းသမာဓိလမ်းပညာလမ်းဟုတ်ကဲ့လားဒီလမ်းတွေ तू ပြမသွားဘူးလားဘယ်လိုလူရောက်မလဲရှောက်တဲ့လူရောက်မှာဘယ်လိုလူရောက်ယူတဲ့လူရမှာပေါ့ဗမာစကားကိုပြီးအောင်ပြောတတ်တဲ့ဟာတွေဟုတ်ဟမ်တော့ပါလားဘာမှစကားကိုဟုတ်ဒီပတ်ဒီပြောတယ်ယူတယ်ဆိုတော့ဘယ်လိုလူရမလဲဆိုယူမရမှာပေါ့ဘယ်လိုလူရောက်မလဲဆိုရှောက်တဲ့လူရောက်မှာပေါ့အော်လို့မဆိုဘူးဒါမြန်မာပြည်အလဲကောင်ဟုတ်ပြီနော်ဘယ်လိုလူရကိုယ်တိုင်မှထမယူပဲနဲ့တော့မရဘူးကိုယ်တိုင်ထမလျှောက်ဖဲနဲ့လေမှန်ပါဗျာအဲ့ဘုရားပြသွားတဲ့လမ်းနေဟာကိုယ်တိုင်လျှောက်မှမှန်ပါဗျာကျင်းတတ်တယ်နော်မှန်ပါဗျာဒါမို့ငါတို့ဟာကိုယ်ွယ်တဲ့အထဲမှာလဲငါတို့တို့ရဘုရားဘာသာမြန်မာလူမျိုးတွေကခန့်ညံ့ညံ့မဟုတ်မှန်ပါဗျာရေသာကိုအချောင်လိုက်တဲ့လူတွေမဟုတ်ဟမ်တို့ကဖန်ဆင်းရှင်မျောတဲ့ဝါဒရှိလားရှိပါဘူးဗျာကဲတင်ရှင်မျောနေကြတာလားပြောတာမပြောတာဘိုးဘောအောင်ဘုံမင်းကောင်ရှုပ်ရှက်ကိုခန့်တယ်အဲ့ကောင်ကြီးဘယ်ကောင်ကဲနိုင်လဲကဲတော့မကဲနိုင်ဘူးဖြတ်တော့ဖြတ်နိုင်မှုရတယ်ကြည့်ရတယ်ဟုတ်လားဖြတ်တော့ဖြတ်နိုင်မှုရတယ်ဟိတို့ကတော့သိနေလို့ဘယ်ကောင်တွေဖြတ်တယ်ဆိုတာသိတယ်အဲ့တော့ဘိုးတော်ရောင်ရောင်ဓာတ်ကြောင်ကြောင်နတ်ကောင်တွေကကျုပ်တို့ပြောတာမကြိုက်ဘူးဒါပေမဲ့လည်းလေမပြောတော့ဘူးတာတာကြောက်ๆဘယ်ကောင်ကဲနိုင်လုံးကဲပြောသားကဲပါဘူးဘယ်သူကိုဘယ်သူကဲရမှာဘယ်သူကဲရမှာအေးအေးကြုံတော့ကိုယ့်ဟာကိုယ်ပဲကဲရတာအဲ့တော့ကိုယ့်ဟာကိုယ်ဆိုတာလဲကိုယ့်ဒီခန္ဓာကိုယ်အင်အားကြီးနဲ့ရလားရပါဘူးဗျာဘာလဲလဲအေးသီလသမာဓိပညာဖရာသီလသမာဓိပညာလားကိုယ့်သီလသမာဓိပညာကိုယ်ရင်ဆိုင်ရမှာကိုယ်သီလဒါအောင်သင်္ချာပြန်ပြောကိုယ်ရဲ့သီလကိုယ်ရဲ့သမာဓိကိုယ်ရဲ့ပညာသုံးကလုံးအဲ့တိုင်းပြောကိုယ်ရဲ့သီလကိုယ်ရဲ့သမာဓိကိုယ်ရဲ့ပညာရှင်းလားရှင်းပါပြီ
မကိုယ့်ရဲ့သီလသမာဓိပညာတလုံးကိုမလုံးနဲ့ငါပြင်းနေသီလကလည်းကိုယ်သီလပဲဖျက်သမာဓိကလည်းပညာကလည်းအဲ့ဒီကိုယ်သမာဓိကိုယ်သီလကိုယ်ပညာကအလိုလိုမိုးပေါ်ကကြလာမလားကိုယ်တိုင်လှုပ်ယူရမှာသိကုံယူစရာကောင်းတယ်ဘုသူနာမတို့အချောင်ယူထားတာမပေါ့ရှင်းတယ်နော်အဲ့ဒီအတွက်အခုရာဟုလောဝါဒတို့ကလည်းတက်သေသီလကုံတမာရီပြင်တမာရီကုံပညာကုံမှာဖျားထက်ကြီးကျယ်မြင့်မြတ်တဲ့ပုဂ္ဂိုလ်လောကမှာဖျားထက်သီလသာတဲ့လူတမာရီသာတဲ့လူပညာသာတဲ့လူအဲ့တော့ဘယ်သရဝါမှဖျားထက်သီလတမာရီသာတဲ့သင်ပညာသာတဲ့ပုဂ္ဂိုလ်အဲ့ဒါဒီမှာတဦးဒီသောသာပဲနည်းနည်းအမွေပေးလိုက်ပါလားဟမ်ก็ซีเน่ไม่อยากครับครับพี่อ่ะหึอยากล่ะอยากครับพี่ย่องาตาเมนบ่ฮู้เนี่ยเมยงาตาผิดแต่ย่อตีละอภิตีละได้อเนยอยู่อยากครับพี่หึอยากครับพี่อ่ะยาฮูล่ะด้วยอาโกยามะตีละบะดุตีละไม่อยากครับอศียาฮูล่ะเยตีละจีนะล่ะไอ้ด้วยพี่อ่ะอะคูตีละไปดาล่ะลั้นไปดาลั้นไปครับชิดตาမင်းတိလျက်နဲ့မှုသားပြောနေတဲ့ပုဂ္ဂိုလ်တိလျက်နဲ့မရှက်မကြောက်မှုသားပြောနေတဲ့ပုဂ္ဂိုလ်ဟာသူ့မှာကုသိုလ်ဖြစ်ခွင့်ရှိပါဘူးဗျာယဟန်တရားသူ့မှာမရှိတော့ဘူးกว่าတရားမရှိတဲ့ပုဂ္ဂိုလ်လို့ပြောရတာပဲမှုသားပြောပြီဆိုရင်မရှိတဲ့ပုဂ္ဂိုလ်ပါဗျာမှုသားမှပြောပြီဆိုမှတော့ကျန်တာအကုန်ပဲဟာမှမကောင်းတော့တာသိကြတယ်ကျွန်တော်အရင်လည်းမတော့ပါဘူးဖဲလည်းမရိုက်ပါဘူးမိမလည်းမလိုက်စားပါဘူးသေရည်သေရည်လည်းမတော့ပါဘူးဒါပေမဲ့ကျွန်တော်မှာအပြစ်ကလေးတစ်ခုပဲရှိပါတော့လိန်ပြောတာလေးတစ်ခုပါပဲဆိုတော့ထိုဘက်ကပြောတာနေပါကြံသေးကိုဟမ်သဘောပါသလားကျွန်တော်သူများအသက်လည်းမတတ်ပါဘူးခင်ဗျာယုံပါเนาะကျွန်တော်သူများပစ္စည်းလည်းမခိုးပါဘူးနည်းနည်းမှစိတ်နဲ့တော့မပြတ်ပါဘူးခင်ဗျာယုံပါသူများသားမယားမှလည်းအကျိုးလုံးချင်းမရှိပါဘူးမပြတ်ပါဘူးခင်ဗျာကျွန်တော်သေရည်သေရည်လည်းမတော့ပါကျွန်တော်တခုပဲဥသားလေးပဲပြောဆိုတော့ကျန်တဲ့၄ခုပါတခုလည်းဖြည့်တယ်လည်းအကုန်ပြတ်သွားဟုတ်လားမှုသားမှပြောပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကကျန်တဲ့အာဟုသူအကုန်လုံရဲပြီးတော့ကုသူဖြစ်ခွင်ကျင်းတယ်လားကျင်းတယ်ပါတယ်ဗျာဒါကိုယာဟုလာကိုလမ်းပြຢາຫຸລາອື່ນຕີລະທະມາລີປິညာລ້ານກໍບໍ່ຮູ້ວ່າປຽກຊິເນາະຊິເນາະອີ່ນີ້ຄູປຽກແດ່ຢາຫຸລາປຽກແດ່ລ້ານຫາຢາຫຸລາຕະບາແດ່ຊောက်ຫນາຍແດ່ລ້ານລະບໍ່ຮູ້ຢາອຊິຢາຫຸລາອຊິແມັດຈີ້ຕະບາແດ່ອື່ນເພພະຍາກະທີ່ທ່ານໄປແກ່ແດ່ລ້ານລະບໍ່ຮູ້ຕີທ່ານໄປແກ່ລະສູ່ແລ້ວອຸຊິຍາປຽນຫໍອະລະກາເບຍັງລູຊောက်ມາບໍ່ຊောက်ຫນາຍແມ່ແດ່ຈິນແດ່ເນາະအဲ့တော့ယာဟုလာကြင့်သွားတာဒီတရားကိုနားရတာယာဟုလာဘယ်နှစ်ဘယ်နှစ်ပါဘုရားကိုယ်တန်တဲ့ကိုအိမ်ရောက်တော့ပြန်နှုတ်ကြည့်ရှင်းတယ်နော်ခုနှစ်နှစ်သားယာဟုလာကဒီတရားနာပြီးကြတဲ့ကရဲ့တသွေမတိန်ကြင့်တယ်နော်ဘယ်နှစ်ပါဘုရားတို့ဘယ်နှစ်ပါဘုရားတို့ဘယ်နှစ်ပါဘုရားတို့ဘယ်နှစ်ပါဘုရားဘုရားမဘုရားကျို့អော်တော့လဲអော်លូတဲ့အပြစ်ပြောကြခုဒီပိသက်ကလည်းမអော်ရင်ကိုမထတဲ့ပိသက်တရားအားထုတ်ဖို့အရေးဘုသူအရေးတို့အဲတပည့်တော်တို့တို့အရေးမလုံးနဲ့တို့အရေးဆိုစင်တူယုံးမားနေဖြစ်ကုန်လေဘုန်းကငကွားမှာအပြစ်ဖွဲ့ခြင်းလို့လာကြည့်နေတာချောင်းတော့ဘာမှအများကြီးเนาะအဲ့တော့တော့အထင်လွဲကုန်လိမ့်မယ်တရားအားထုတ်ဖို့အရေးအဲ့တော့ဘာသူမှခင်ဗျားတို့အထင်မလွဲဘူးရဲရဲအောင်เนาะလက်သေးလက်မောင်းတောင်းကြီးတောင်းလိုက်တပည့်တော်တို့အရေးဟုတ်ပလားမှန်ပါဗျာကိုယ်တိုင်ကျင့်တယ်မကျင့်တယ်ဘယ်တော့စအောင်ဟောဟောတော်သေးတယ်ခုစမယ်ဆိုကိုယ့်သက်ကိုယ်ပြန်ကြည့်အောင်တော့မှန်ပါဗျာကဲကောင်းပြီရအောင်လားဆက်ဟောပြီကိုယ်တိုင်ဆင်ကြီးဥပမာရောသိပြီလားမှန်ပါဗျာကိုယ့်အသက်ကိုငဲ့နေသေးရင်ဒီကောင်ဖြောင်းဖြောင်းလုံအောင်မှာဟုတ်ဘူးတဲ့တရားမြတ်ကိုကျင့်တဲ့နေရာအသက်ကိုတောင်ဗရဏနာအဲ့တော့တရားနဲ့အသက်ဘယ်ဟာကတန်ဖိုးရှိတော့တရားတန်ဖိုးရှိပါဗျာအေးဒါကြောင့်ဖခင်က
ဟောတိုင်းဟောတိုင်းမှာဒီအသက်နဲ့ပြောတာယောဇဝတ္တတံဇီဝေဒုတ်တိလောအတမဟိတောဧကဟံဇီဝိတံသေယောသီလဝန္တတဇာယိနောယောဇအခြင်းပုဂ္ဂိုလ်သည်ဝတ္တတံအသက်တရားမြကာလပတ်လုံးဇီဝေအသက်ရှည်၍နေသည်ဖြစ်ပါအံ့ဒုတ်ပညောဒုတ်တိလောအတမဟိတောသီလလည်းမရှိတမာရီလည်းမရှိတမာရီသီလမရှိပဲအသက်တရားနေရတာနဲ့စာရင်နဲ့ဧကဟံဇီဝိတံသေယောသီလတမာရီအတွက်တရက်တမနဲ့အားထုတ်ပြီးသေရတာကအေးဧကဟံဇီဝိတံသေယောသီလဝန္တသဇာယိနောသီလအတွက်တမာရီအတွက်တရက်တမနဲ့တဏ္ဏနဲ့ကလေးအသက်ရှင်ရတာကရှင်းတယ်လားအဲ့သီလပြက်ပြီးအသက်တရားနေရတာနဲ့ဆိုင်ရင်သီလစောင့်ထိန်ပြီးတမနဲ့ကလေးနေရတာကကျင်းရတယ်နော်ယောဇဝတ္တတံဇီဝေဒုတ်ပညောအတမဟိသောဧကဝဟံဇီဝိတံသေယောပညာဝန္တတဇာယိနောပညာလည်းမရှိတမာရီလည်းမရှိဘဲနဲ့အသက်တရားနေရတာနဲ့ဆိုင်ရင်နဲ့ပညာတမာရီအတွက်တရက်တမနဲ့တဏ္ဏနဲ့အသက်ရှင်ရတာကဒီသီလကလေးအထုတ်ပြီးသိမယ်ဆိုသိလိုက်တယ်မှန်ပါပါသီလမရှိဘဲအသက်တရားရှင်နေရတာနဲ့ဆိုင်ရင်သီလလေးနဲ့တမနဲ့နေလိုက်ရတာကမှန်ပါပါရှင်ရတယ်လားမှန်ပါပါရှင်သားမင်းအသက်အတွက်တောင်မငဲ့ပါနဲ့တဲ့မှန်ပါပါရှင်ရပြီနော်မှန်ပါပါတောင်းပြီအဲ့တော့ရဟုလာကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဆက်ပြီးတော့တရားဟောတယ်ရှင်သားကြီးချစ်သားမှန်ဆိုတာဘာလို့ဖို့ထားတာတော့မှန်ကိုဘာလို့မလဲဘာလို့ဖို့ကြည့်မှန်နဲ့မှမျက်နာမှာဝက်ချံရှိလားတင်းတိတ်ရှိလားမဲ့ရှိလားဒါမကြည့်ရဘူးလားဘယင်းနေရတွန့်နေလားဆိုဘသူကိုဘသူစစ်ဆေးဖို့ကြည့်မှန်ကြည့်ဘူးကြလားဒီတဲ့မကြည့်ဦးတဲ့လူပါလားအဲ့တဏှာလေးလိမ့်တာကစားဟုတ်လားဘာကြည့်လိမ့်မှန်ကြည့်ပါဘာကြည့်လိမ့်မှာဒါမှခြိုက်တဲ့နေရာဖို့မှန်ပါဗျာဟုတ်ကလားမှန်ပါဗျာအဲ့ဒီကဝက်ချံတင်းတိတ်ပေါ်နေတယ်ပုံပုံထားမှန်ပါဗျာမပေါ်အောင်သဘောပါရဲ့လားမှန်ပါဗျာအဲ့တော့ဘယ်သူအပြည့်ကြည့်တာလဲမှန်ပါဗျာအဲ့ဒီတော့မှန်ကြည့်ဆိုတော့မှန်ကလေးရှိတယ်ဆိုဟုတ်တယ်ထင်နေတာမှန်မှန်လေးကြည့်ပါတကယ်တော့ကြည့်နေတယ်ဆိုတာကဘာရှာနေလဲရဟုလာအဲ့ဒါဖြီးတယ်ဗျာမှန်ပါဗျာမှန်ပါဗျာတဲ့ချစ်သားရဟုလာတဲ့မှန်ဘာလို့ဖို့ဆိုမှန်ဆိုတာကိုပြစ်ကိုရှာဖို့ကိုပြစ်ကိုရှာဖို့ဟုတ်ကလားမှန်ပါဗျာမင်းတို့လှဖို့ကြည့်တယ်ထင်နေတာနော်လှအောင်လုပ်နေရတာကိုကမလှတဲ့ဟာတွေဖုံးနေရတာမလားမှန်ပါဗျာအေးမှန်ရှိမှကြာကြာနေရလေအေးပုဂ္ဂိုလ်မလှတာများလေမှတ်သားထားရှင်းလားအရာပြောတော့ရှိပါတယ်ခင်ဗျားတို့အလှပါတယ်မှန်ကြိုက်တယ်အကြီးတန်မှန်ကြိုက်အလှပဲတို့မှန်ကြိုက်ဘယ်ဟာအကြီးတန်ဘာလို့အကြီးတန်မှန်ကြိုက်ဟောတူအပြစ်တရားများတော့မှန်ရှိကြာကြာနေရတယ်သူဖို့ရတာညားတာသဘောပါသလားအေးကောင်းပြီခုခင်ဗျားတို့ကလည်းအကြည်တန်တဲ့လူကမှန်ကြိုက်တယ်လို့ဆိုတာအကြည်တန်တဲ့လူမှန်ကြည့်တာသူ့အပြစ်သူကာကွယ်ဖို့ဖို့ဖို့ဟုတ်ကလားအဲ့တော့ရိုးရိုးလေးစကားပြန်ပြန်ပြောအောင်သူ့မှာရှိတဲ့အပြစ်တွေကိုပြင်ဖို့ချွန်ရင်းချက်တွေကိုပြင်ဖို့မလုပ်တာဒီတိုင်းပဲခြေသားဟာလည်းမှန်ကြည့်တယ်လို့ကိုယ်ချွန်ရင်းချက်ကိုကြည့်ပြီးတော့ပြင်ရမယ်ရှင်းလားအဲ့တော့ဒီတရားတော့မှန်ကြည့်တိုင်းသတိရနေမှာဖြစ်မှာပါပါဘုရားနော်ခုကမှမကြည့်တဲ့ပုဂ္ဂိုလ်မရှိပါဘူးမရှိပါဘူးတနေ့မနေ့ခါလောက်ကြည့်တယ်ဒါကြတော့အပြူလူပြူမှဟောလို့ဖြစ်မယ်တနေ့ဟိုအိမ်တော်တွေကတော့တဲမကြည့်တော့ပါဘောင်းဆိုသူလိုချင်တာကြီးရပြီးပြီဆိုတော့သိမကြည့်ပါဘူးအိမ်တော်တွေကပူဆိုးရလားအေးဟုတ်ပြီဟုတ်ပြီဟုတ်ပြီကိုယ်ဆိုရင်အဆင်ပြေတယ်เนาะဒီနေ့တရားနဲ့ဒီနေ့မှန်မှန်ခါလောက်ကြည့်တော့မ
မဟုတ်ဘူးတေချာရှင်ဟောမလို့ခင်ဗျားတို့လုံးမဲ့လူတွေလည်းမဟုတ်တော့မှန်ကြည့်တဲ့လောက်တရားပြန်ကြည့်ခိုင်းမလို့တခါမှမကြည့်ဘူးဆိုရင်လည်းပြီးကြပါလေရောကြည့်တော့ကြည့်တယ်မလားဟေးဟုတ်ပြီဟုတ်ပြီတစ်ခေါက်လောက်ကြည့်တယ်ဆိုရင်မဆိုးပါဘူးအဲ့ဒီမှန်ကြည့်တဲ့လောက်ဘယ်သူကိုဘယ်သူပြန်ကြည့်ဘူးဘုဟုဆိုမှန်နေမှာတော့ရုပ်တင်ကြည့်တာအခုကြည့်ရမှာကကောင်းပြီလာတော့မယ်ခြေသားရဟုလားတဲ့မှန်ကြည့်သလိုပဲကွာမင်းဟာကာယကံအမှုတစ်ခုပြုတော့မယ်ဆိုရင်ဘာအမှုကိုယ်နဲ့ပြုရမယ်အလုပ်တွေလုပ်တော့မယ်ဆိုရင်တဲ့မလုပ်ခင်အရင်ကြည့်ပါဦးမလုပ်ခင်လုပ်မယ်အလုပ်ကိုကြည့်ပါဦးကြည့်တယ်ဆိုတာခုနမှန်ကြည့်သလိုပဲကြည့်ပြီးရင်မလုပ်ဖို့လို့ပြင်ဖို့အပြစ်ရှာမှာအပြစ်ရှာဖို့မစင်ကျင်ရဘူးလားအဲငါဘယ်နာလေးကချွေရင်းချက်ရှိတဲ့လို့ဆင်ကျင်တယ်လို့ပဲကာယကံမှုကိုမပြုတ်ခင်ကြည်ပါဆင်ကျင်ပါပါတယ်ပါတယ်ကာယကံအမှုကိုကြည်လဲကြည်ပါအဲ့ဒီအမှုဟာသူတော်ဘာဆင်းရဲကြောင်ဖြစ်မယ်ဆိုရင်လဲအဲ့ဒီအမှုကိုကိုဆင်းရဲကြောင်ဖြစ်မယ်ဆိုရင်လဲရှင်းလားဟဲ့အဲ့ဒီအမှုကိုဆင်ကျင်လိုက်လို့အာဟုသို့ဖြစ်မယ်ဆိုရင်လဲအဲ့ဒီအလုပ်ကိုမလုပ်ပါနဲ့တော့ချစ်သာတဲ့။နောင်ကိုလည်းမလုပ်ဖြစ်အောင်ကြိုးစားပါ။ခိုင်ကြည့်သားဖះပြောတာသိသေးကြတယ်နော်။ကာယကံအလုပ်လုပ်တော့မယ်ဆိုရင်မလုပ်ခင်အရင်ဆုံးကြည့်အောင်နဲ့ကြည့်ပြီးရင်ဆင်ကျင်အောင်ငါဘယ်လိုလုပ်တော့မှာဘယ်လိုလုပ်လိုက်ရင်သူများဆင်းရဲကြောင်ဖြစ်မလား။ကိုဆင်းရဲကြောင်ဖြစ်မလား။မိမိသူတို့ဘာနှုတ်သားဆင်းရဲကြောင်းဆိုရင်အဲ့ဒီအလုပ်ကိုမလုပ်ပါနဲ့တော့ရှင်းလားဟဲ့ဒီကာယကံမှုကိုပြုလို့အာဟုသောမှုတွေဖြစ်မယ်ကုသိုလ်တရားတွေဆုံးယုံမယ်ဆိုရင်လဲမလုပ်ပါနဲ့တော့ယခုလည်းမလုပ်ပါနဲ့မလုပ်ခင်ဆင်ကျင်ရမယ်နောက်ချစ်သားတဲ့ကာယကံမှုကိုလုံနေပြီဆိုကြပါစို့တဲ့ဆင်ကျင်ပြီလုတ်ပြီလုတ်နေတဲ့အချိန်မှာလဲကြည်ပါဦးလေလုတ်နေတဲ့အချိန်လဲကြည်ပါဦးဗျာကြည်ပြီးဆင်ကျင်ပါဦးပြောပြောပြောလုတ်နေစင်မှာလဲကြည်ပါဦးကြည်ပြီးလုတ်နေတဲ့အချိန်မှာလဲသတိလက်လွတ်မလုတ်နဲ့တဲ့မလုတ်ခင်ကကြည်ထားတော့ကအဲ့ဒီအပြစ်မတွေ့ရပါပဲလုတ်တဲ့အချိန်မှာမြင်ရတာတွေလည်းရှိသေးတာဟုတ်ရဲ့သဘောပါသလားပါပါဘုရားကိုညံလေးနဲ့မမီလို့အပြစ်စင်းစားတော့ကဒါဒီအပြစ်တွေမပါဘူးတကယ်လုံးကြည့်တာမှအပြစ်တွေ့လာတာတွေပါပါဘုရားသဘောပါသလားပါပါဘုရားအားလုံးခုအဲ့ဒီလိုလက်တွေ့ကြုံရတာတွေရှိမရှိပါပါဘုရားစင်းစားတော့ကဒီအပြစ်တွေမရှိဘူးမရှိဘူးရိုးရိုးလေးပြောကြရင်မင်းတို့အခုယောက်ျားနဲ့မိန်းမအရွယ်ရောက်လာလို့တယောက်နဲ့တယောက်ချစ်ကြခင်ကြကျင်နာကြတော့အတူနေရရင်အလွန်ပျော်မှာပဲလို့ထင်မလားထင်ပါတယ်ဗျာမိမကပြစ်တောက်ပြစ်တောက်လုံမှာယောက်ျားကကပောက်ကချာဖောက်တီးဖောက်ပြန်လုံမှာတွေးတယ်ထဲပါလားမပါပါဘူးဗျာတမီးရေဘူးအတူရရရရအဲ့ချိန်ကတော့ဘလို့နေရနေရအတူနေရရင်ပျော်မှာပဲအတူနေမိပြီဆိုတာနဲ့နောက်ဆက်တွဲတွေမလာဘူးလားမလာပါဘူးခင်ဗျာငါစဉ်းစားတော့ကဒါတွေမလာပါဘူးခင်ဗျာရှင်းလားရှင်းပါပါခင်ဗျာအဲ့ဒါကြောင့်မို့မလုတ်ခင်လဲစဉ်းစားပါတဲ့လုတ်နေတဲ့အချိန်လဲစဉ်းစားပါစဉ်းစားပါဦးနဲ့ဘာလို့ဆိုတော့မလုတ်ခင်ကစဉ်းစားတဲ့အချိန်မပါတာတွေတွေ့ရင်တွေ့နေမှာကိုဗျာမလာပါဘူးခင်ဗျာအဲ့ဒါကြောင့်ဘုရားကသေသေချာချာပြောတာ चित्त ာရာဟုလားဒီကာယကံအမှုကိုပြုတ်နေစင်မှာလဲကြည်ပါဦးထင်ကြမှာဩအဲ့ဒီလုံနေတဲ့အလုတ်ဟာလေသူတစ်ပါးဆင်းရဲကြောင်းဆိုရင်ဆက်မလုတ်ပါနဲ့ဒါကြတော့ဆက်မလုတ်နဲ့ပြောရမှာနော်စကလုံးကစကလုံးကသေချာအောင်လို့ခုနကမလုတ်ခင်တော့ကတော့မလုတ်နေတော့ခုလုံလဲစတန်းလန်းဆိုတော့သူတစ်ပါးဆင်းရဲကြောင်းဆိုရင်လေကိုဆင်းရဲကြောင်းဆိုရင်လေအာဟုသူဖြစ်ကြောင်းဆိုရင်လေမမီလာမမီလာဆင်းရဲစရာအများကြီးမပြောဘူးသုံးခုပဲပြောမယ်
သူတို့ဘာဆင်းရဲကြောင်းဆိုရင်လဲကိုဆင်းရဲကြောင်းဆိုရင်လဲအာဟုသို့ဖြစ်မဲ့ကြောင်းဆိုရင်လဲရှင်းတ်သလားအားလုံးသဘောပေါက်တယ်နော်အဲ့တော့မပြုတ်ခင်ကလည်းကြည်ပါဆင်ခြင်းမှာပြုတ်နေစင်မှာလဲကိုဆင်းရဲနေတယ်ဆိုရင်လဲမလောက်ပါနဲ့အာကုသို့ဖြစ်မဲ့ဆိုရင်လဲမမီလားအဲ့ဒီတိုင်းပဲနော်ဆက်ပြောလိုက်မယ်လုတ်ပြီးသွားရင်လဲဆင်ခြင်အောင်ဟောကြည့်စမ်းပါလဲငါတော့ဒီအမှုကိုပြုတ်ခဲ့ပြီးပြီနော်ဒီအမှုကိုပြုတ်လိုက်တာသူတစ်ပါးအတွက်ဆင်းရဲကြောင်ဖြစ်သွားသလားငါအတွက်ဆင်းရဲကြောင်ဖြစ်နေခဲ့သလားအာဟုသူတွေများပါနေလားဘာလို့ဆင်းရဲပါဗျာကြည်ပါဆင်းရဲပါလုတ်ပြီးသားအလုတ်ကိုလည်းနော်ပြစ်မထားအောင်ပြီးပြီးရောမလုတ်အောင်ပြစ်ပါဗျာလုတ်ပြီးသွားတဲ့ကာယကံမှုတွေကိုလည်းကြည်ပါဆင်းရဲပါသူတို့ဘာဆင်းရဲခဲ့သလားကိုဆင်းရဲခဲ့သလားအာဟုသူဖြစ်ခဲ့သလားအကယ်၍သူတို့ဘာဆင်းရဲခဲ့တယ်ဆိုရင်လည်းနောင်အဲ့ဒီလုတ်မျိုးရှင်းတယ်နော်နောင်အဲ့ဒီလုံမျိုးဆိုတာကဘုရားရှင်ကိုရောမြတ်ကြီးကတော့ဘယ်လောက်ထိပြောလဲဆိုတော့ရှေ့မှာမှုသားကိုခံထားတာတခြားမဟုတ်ဘူးသူတစ်ပါးဆင်းရဲခဲ့ပြီကိုလည်းဆင်းရဲခဲ့ပြီအာဟုသူလည်းဖြစ်ခဲ့ပြီမှန်ရင်တဲ့သရင်သုံးပေါ်တို့ထံမှာသွားပြီးတော့ဝန်ချတောင်းပန်ပါအပြစ်ကိုဆေးကြောပါရှင်းလားရှင်းပါပါသဘောပေါက်လားအပြစ်ဖြစ်ခဲ့ပြီဆိုဒီတိုင်းထားခဲ့တာလားအပြစ်ကိုကြေပြောက်အောင်လုပ်ခိုင်းတာလားကြေပြောက်အောင်လုပ်ခိုင်းတာဒါကြောင့်မလုတ်ခင်လေကြည်ပါဆင်ခြင်းပါမလုတ်ခင်ကြည်လို့သူတစ်ပါးဆင်းရဲကြောင်ဖြစ်နေမယ်ဆိုရင်လဲမလုတ်ပါနဲ့တော့ကိုဆင်းရဲကြောင်ဖြစ်မယ်ဆိုရင်လဲအာကုသို့ဖြစ်မယ်ဆိုရင်လဲကဲလုတ်နေတော့မှလဲကြည်ပါဆင်ခြင်းပါကြည့်လို့ဆင်ခြင်လို့သူတို့ဘာဆင်းရဲကြောင်ဖြစ်နေခဲ့ရင်ကိုဆင်းရဲကြောင်ဖြစ်နေခဲ့ရင်အာဟုသူတွေဖြစ်နေခဲ့ရင်လုတ်ပြီးသွားတဲ့အခါမှာလဲသူတို့ဘာဆင်းရဲကြောင်ဖြစ်နေခဲ့ရင်ကိုဆင်းရဲကြောင်ဖြစ်နေခဲ့ရင်အာဟုသူဖြစ်ခဲ့တဲ့ဆိုရင်ဆက်မလုံုံနေမဟုတ်သေးဘူးနောက်နောက်မဖြစ်ဖို့ကြိုးစားရမယ်အပြင်ကိုမိမိရဲ့ပတ်ဝန်းကျင်မိမိပြုတ်ခဲ့တဲ့ပတ်ဝန်းကျင်မိမိသတင်းသုံးပေါ်လို့ထံမှာသွားပြီးတော့ဝန်ချပါကောင်းပါရှင်းသလားအပြစ်ကိုပြောကြပါတဲ့ဟုတ်ပါလားဟဲ့အဲ့လိုပြောနိုင်မလို့လွယ်ပါမလားကိုယ့်ကိုကြိတ်ပြင်တာတော့လွယ်တာပေါ့ကြည့်ပြင်းနေဆိုလည်းဘယ်တော့မှမပြီးဘူးနောက်တစ်ခါမလုပ်တော့ဘူးဆိုပြီးတော့ရှေ့တစ်ခါကြတော့ဟမ်နောက်မလုပ်တော့ပါဘူးပြောတာရှေ့ရှင်းလားမပြီးရင်လွန်ပြီးရင်ရှူးလားခြေသမားများလို့ဟမ်ဥပမာပြောရရင်ခြေသမားများနှလုံးသမားများကနန်းထွက်သွားလို့မပေါက်ရင်ဘာပြောတော့တော်ပြီနောက်မထိုးတော့တော်ပြီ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 နော်ဟိုရောင်းတဲ့လူကရောက်လာပြီဆိုဟဲ့တော်ဒီမှာမထိုးတော့ဖွင့်ဖို့လည်း3-4ရလိုတယ်ဆိုတော့ဟဲ့ဟဲ့ဒိတ်စီးပါကြိုက်သဘောပါလားအဲ့တော့တော့ပါကြမထိုးပဲနေတာလားထိုးတာလားဟုတ်ပါဘူးခင်ဗျာဟုတ်ကြည့်ဘယ်တော့မှဝုံမချောက်ဘယ်တော့မှလည်းတောင်းမတောင်းပါဘူးနော်ကိုယ့်ကကိုယ်တော့ပြောနေတာပဲမလုပ်တော့ဘူးရှင်းလားရှင်းပါဘူးခင်ဗျာသူကမပေါ့ရင်မကောင်းဘူးဗျာပေါ့ရင်တော့ဟမ်ကဲချဲထိုးတဲ့လူတွေစဉ်းစားကြည့်စမ်းပါမပေါက်တဲ့ချိန်ကုသိုလ်လားအကုသိုလ်ဟုတ်ပြီဒါထောက်ခံတယ်ပေါက်တဲ့ချိန်ရောပေါ့
သူများအယောကိုရလိုက်တာဟမ်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာဒါတရားသဖြင့်ရတာရှင်းလားရှင်းပါပါဗျာသဘောပေါက်သလားပေါက်ပါဗျာအဲ့တော့သူများယောရတာကိုကဝမ်းမြောက်တော့လဲအကုသိုလ်ပဲကိုဟာသူများထဲပါသွားတော့ဟောဒါဖြင့်အပတ်စဉ်ဒီလူတွေမှမမွဲမွဲเสียရမရှိဘူးကျင်းလားကျင်းပါဗျာကောင်းပြီအဲ့တော့ခုဘသူကိုဘသူကဆုံးမဘသူကိုဘသူဆုံးမမှာဘာကြည့်သလိုအခုခင်ဗျားတို့သူမြတ်ကိုအပြစ်ကိုပြတော့ငါဘယ်နှမဲ့ကြောက်ရှိတော့ပြကြည့်ပေးသန်းလို့ပြောလားပြောပါဘူးဗျာဘယ်နှတင်းတိတ်ရှိတော့ကြည့်ပေးသန်းလို့ပြောလားပြောပါဘူးဗျာကိုအပြစ်ကြတော့ဘသူကဘသူကြည့်ရှာเออกั่วกูจိတ်ပြီးတော့မှန်နဲ့ကြည့်ရှာတယ်လို့ပဲကိုကိုပြည့်ကာယကံဝစီကံမှုမှာလဲဒီတိုင်းပဲပြောတော့မယ်ဆိုရင်မပြောခင်ကစဉ်းစားရတယ်အဲ့ဒီပြောမဲ့စကားသည်သူတစ်ပါးဆင်းရဲကြောင်ဖြစ်ခဲ့မယ်ဆိုရင်မပြောနဲ့တော့တဲ့ကိုဆင်းရဲကြောင်ဖြစ်ခဲ့မယ်ဆိုရင်လဲအကုသို့ဖြစ်မဲ့စကားဆိုရင်လဲသူတို့လည်းမစင်ဘူးမစင်ရဘူးကိုလည်းမစင်ရဘူးဒါပေမဲ့အာဟုသူဖြစ်မယ်ဆိုတဲ့ဇကားဆိုရင်ပြောပါဘူးဗျာဂျင်နတ်သလားဂျင်နတ်ပါဗျာအဲ့တော့ပြောနေတဲ့အချိန်မှာလည်းကြည်ပါဆင်ခြင်းမှာပြောနေတော့မှဟိုဘက်ကမျက်နှာပြက်သွားပြီလားပြက်သွားရင်ဆက်မပြောနဲ့ပြောပါဘူးဗျာတချို့ကငါပြောချင်တော့ကမှခေါင်းကုံဖော်နိုင်တွေ့လားမျက်ရည်တောက်တောက်ကျသွားတယ်အမေတို့ဒါအားရပါရသဘောပါသလားဟိအမလေးငါပြောရတယ်ပြောရတယ်ရှေ့နေပြောကိုရပြောအမေမကောင်းတာများရှေ့လဲပြောမယ်ကိုရလဲပြောမယ်တဲ့ဖခင်ကသူများမကောင်းကြောင်းဆိုရှေ့လဲမပြောနဲ့အခုခင်ဗျားတို့ရဲရဲတောက်နေနော်ဖခင်အမြန်ဆန့်ကျင်မှုအစင်သိဟုတ်ပါတယ်မြန်မာလူမျိုးလောက်တတ္တိကောင်းတာကဘာမှာဥစဉ်လုံးဝမတွေ့ဘူးခုဥစဉ်လဲတော်တော်တော့သွားနေတာဆက်လဲလစ်လာအောင်ပါနော်ဆက်သွားကြည့်အောင်မယ်ဒါပေမဲ့အခုရောက်ခဲ့သလောက်ထဲမှာတော့မြန်မာလူမျိုးလောက်တတ္တိကောင်းတဲ့လူမျိုးအရှိန်နဲ့မောင်းလာတဲ့ကားရှိကိုဆိုင်ကယ်နဲ့တိုးဝင်ရတာလေဗမာလူမျိုးပဲရှိ။နောက်ကိုလုံးဝမကြည့်ပဲကြွေကျင်တယ်လို့ကြွေချပလိုက်တာလေဗမာတနိုင်ငံနဲ့ပဲရှိ။နော်။ပြီးရင်ဘယ်အုတ်ထုံးမှဆောင်းမလာဘူး။နော်။ဘာကဘာမှမပါဘဲနဲ့ကိုသေမှမကြောက်တယ်ဗမာလူမျိုးကအသက်နှချောင်းပါသလားစဉ်းစား။ဒီကခင်ဗျားတို့မေးအောင်မယ်ဒီနာအုံကျော်နာဘဝင်းကြီးနော်။ဟိုအသက်စပယ်ယာဘတ်များရှိရင်ကြုတ်ပြောကြတယ်မှာ။ကိုဗမာလူမျိုးတွေကတော့အဲ့ဒီလိုထင်တယ်ပြည်နံကြတွေဘာတွေလာသလားမသိဘူးဦးစင်းနော်သူတို့အသက်သူတို့လုံးလုံးမနှမြောဘူးဆိုင်ကယ်တိုက်လို့ပြန်ကောင်းလာတဲ့ဆိုတဲ့ကောင်လည်းတကောင်မှမကြဘူးတော်ပါလားဒါလည်းလုံနေကြတာသတိလက်လို့အမလီသူ့ဖွေခင်းထားတဲ့လမ်းကြရှင်းတော့ဗမာလူမျိုးသိတ်တတ်တိကောင်းတာအဲ့ဒီလိုပဲအဲ့ဒီလိုတတ်တိကောင်းတာတွေဒါတွေကမြမသွေးဆိုတာယုံပါတယ်တကယ်ကိုယုံပါတယ်အဲ့တော့ဘန်ဒူလာကိုကာနယ်စလီတွေလို့ကြောက်တယ်ဆိုတာကြောက်တော့တယ်နော်အခုကြောက်တောင်ကြောက်ကြောက်လာကြောက်လဲအဖေဘမအမေဘမအဖိုးဘမအဖွားဘမဟိုးဘေးဘီဘင်း80ထိကြောက်ကုန်လိုက်ပြီဘမအဲ့တော့ဘမစစ်စစ်မို့လို့ကိုလဲကိုကိုကိုမုန်းတယ်တော်တော်မုန်းတယ်အသုံးမကျတဲ့လူမျိုးတွေမှာလူဖြစ်တယ်ကြည့်လိုက်ရင်အတော်ဉာဏ်ပညာနည်းကြတာပဲအတော်တတ္တိကောင်းတယ်တတ္တိကောင်းတာအလကဉာဏ်ပညာရှိလို့မဟုတ်ဘူးမိုင်ယူရဲ့တတ္တိကောင်းတယ်အခုဖယားပွဲလှုပ်လိုက်ပြီဖယားမကြိုက်တာတွေကြီးပပလည်းအနေလှုပ်ပြီးတော့ဖယားကိုတဲ့တဲ့စော်ကားရဲနဲ့ပြီးတော့လက်အုပ်ကြီးချီကောင်းတယ်ဗမာလူမျိုးတွေတတ္တိအတော်ကောင်းတာရှင်းလားဖယားလည်းအလွဲသုံးစားလှုပ်ဘူးတယ်လှုပ်ကြတယ်တရားကိုအများကြီးအများကြီးအများကြီးခုတရားပွဲလုပ်နေတဲ့လူတော်တော်များများမှာအခုကြည့်တယ်80ရာခိုင်နှုန်းလောက်ကရည်ရွယ်ချက်ပမာခုဗမာပြည်မှာဖြစ်နေတာအဲ့ဒါဗမာပြည်မှာမဟုတ်ဘူးဗမာလူမျိုးတွေဖြစ်နေတာတကမ္ဘာလုံးမှာနိုင်ငံခြားသွားကြည့်တော့လည်းဒီတိုင်းပဲတရားပွဲဆိုတော့ခါရလေဥစဉ်ကစဉ်းစားရတယ်ဥစဉ်ကလာပင့်တဲ့ကပြောတဲ့ထဲကိုတချို့ကမဖုံးနိုင်မဖိနိုင်ပါလားဟုတ်ဗျာတဲ့တပည့်တော်တို့အသင်းလေးကလည်းမထူထောင်ထားတာမကြသေးတော့ရှင်ဖျားလာမှလူအများမှာ။ဩငါချစ်လုံးလို့တော့မဟုတ်ဘူး။
သူလည်းတရားလူကျင်တာတော့မဟုတ်ဘူးဒီဘုန်းကြီးလူစီတယ်ဆိုလို့လာပင့်တာငါတရားသံတော်နားထောင်ဘူးပုံမပေါ်ဘူးသဘောပါလားအဲ့လိုအဲ့လိုအဲ့လိုအရက်ရက်မှာအရက်ရက်မှာအနေနဲ့အရက်ရက်မှာတွေ့နေရတယ်ဩတရားကိုလည်းအလွယ်သုံးစားလုပ်ကြပြီတန်ခါကိုလည်းဘာကြံသေးလို့ဗမာရီမပြုတ်ရဲတဲ့အာကုသို့ရှိပါဘူးဒါကြောင့်တတ္တိကောင်းတယ်ကြုတ်တော့ကြောက်တယ်ရှင်းလားရှင်းပါဘူးဒါဖြင့်အားလုံးအချိန်မီလေးပြင်တော်မူကြပါအန္တရာယ်တွေကတာဆူနေပါပြီနော်မုံတိုင်းမလာခင်လေပြေလင်းကြီးလေးလာတာကိုအဟုတ်ထင်မနေကြပါနဲ့အဲ့တော့အားလုံးတတိဝရိယထားပြီးတော့သီလသမာဓိပညာကိုအစွမ်းကုန်ကြိုးစားကြမှာဘယ်လိုကြိုးစားမလဲစွမ်းကုန်ကြိုးစားပါဘုရားခုကစပြီးရအောင်ရသလောက်ပညာစမ်းမှာမှန်ပါဘုရားအခုရဟုလောဝါရသုတ်ဘာလို့ဟောသလဲဆိုတာဒါပဲခொနလေသားသာမဏေလေးကိုဘုရားကဆုံးမထားတာရဟုလာအချိန်ပြည့်ဒီစကားကိုအဆုံးမရပြီးတဲ့အချိန်ကစပြီးရဟုလာသည်ဖျားအဆုံးမအတိုင်းတသွေမသိမ့်နေတာပြိဋိဘံဆန်တဲ့အထိရာဟုလာပြိဋိဘံဆန်တာဘယ်မှာဆန်တယ်လဲဆိုလက်ပြီးသွားပြိဋိဘံဆန်ဘယ်သူမှဒုက္ခမပေးဘူးဆင်းထင်းလည်းမချဆိုင်ဘူးမိသွေးလည်းမချခိုင်ဘူးဘုန်းကြီးသေးရွာကြီးဘူးဗျဘုန်းကြီးကသူ့အသူသေးသွားပြီပွဲလို့ရှင်တဲ့လူတွေကဒါဆူနေရှင်းလားရှင်းပါပါသဘောပေါက်သလားအဲ့တော့ဘယ်သူဆင်းရဲမှမပေးဘူးရာဟုလာအပေါ်မှာနတ်ပြည်သွားပြီးတော့သူကိုယ်သူတေဇောဓာတ်ကတိုင်းဝင်စားပြီးတော့တခါလေဓာတုပြိဋိဘံဆန်ချတာသေတဲ့အထိမြေဝယ်မကြနားထောင်သွားတယ်ရှင်းတယ်နော်ဘန္ဒနေသားကခုပဲရွယ်ရှိကြတယ်အေးသေကန်နီးတွေပို့ပြီးတော့နားထောင်မို့သိမသိအဲ့တော့ဝစီကံမှုမှလည်းမပြောခင်လဲကြည်ပါဆင်ခြင်းမှကြည်ကြည်ဆိုတဲ့စကားလုံးလေးကိုမှတ်ထားနော်မကြည့်ပဲမရှုပဲနဲ့လှုပ်လဲမလှုပ်နဲ့ပြောလဲမပြောနဲ့ကြံလဲမကြံနဲ့အဲ့တော့ဘာနဲ့ဆင်ခြင်ရအောင်တတိထကာယကံမူလဲကြည့်ရမယ်ကြချုံလိုက်ပြီနော်တရားဟုတ်တော့မနောကံမှလဲဒီတိုင်းပဲမနောကံကြံတော့မယ်ကြံတော့မယ်ဆိုတဲ့အကြံကလေးကိုအရင်ကြည့်အောင်နဲ့ဆင်ခြင်အောင်ဒီအကြံဟာသူများဆင်းရဲကြောင်းဖြစ်နေရင်မကြံနဲ့ကိုဆင်းရောင်ဖြစ်နေမယ်ဆိုရင်လဲအာကုသို့ဖြစ်မဲ့အကြံဆိုရင်လဲဟုတ်ပြီကြံနေပြီဆိုတဲ့အကြံမှာလဲကြည်အောင်ဆင်ခြင်းအောင်ကြံနေစဲအကြံဟာလဲသူတော်ဘာဆင်းရဲကြောင်းအကြံဖြစ်နေရင်ဆက်မကြံနဲ့ကိုဆင်းရဲကြောင်းအကြံဖြစ်နေရင်ဟုတ်ပြီအာကုသို့ဖြစ်မဲ့အကြံဖြစ်နေရင်ထုံဤတူသွားပဲကြံမိသားအကြံကိုလည်းပြန်ဆင်ခြင်းဟုတ်ရှင်းသလားဒီအကြံမျိုးကြံဘူးတယ်ဟုတ်ပြီအဲ့ဒီအကြံကြံခဲ့တာသူတို့ဘာဆင်းရဲကြောင်ဖြစ်ခဲ့ရင်နောင်ပယ်သောခါမှသူတို့ဘာကိုဆင်းရဲကြောင်ဖြစ်ခဲ့ရင်လဲနောင်ပယ်သောခါမှမကြံပါနဲ့အာကုသို့ဖြစ်နေတယ်ဆိုရင်လဲပယ်သောခါမှကာယကံโอเคအဲ့တော့ကာယကံအမှုမှာအလုံးလုံးလိုက်လို့မိမိလည်းချမ်းသာကြောင်သူတစ်ပါးလည်းချမ်းသာကြောင်ကုသိုလ်ဖြစ်ကြောင်လုပ်နေရင်ဖြစ်နေခဲ့ရင်အဲ့ကာယကံအမှုကိုဘာလို့ဆက်လုပ်ရမယ်ဆောင်းထားပါတဲ့ကဲ့ရေဆောင်းထားပါမပြတ်အားထုတ်ပါတဲ့ရှင်းသလားကဲဝစီကံအမှုမှာလည်းကိုပြောလိုက်တဲ့စကားသည်သူတစ်ပါးချမ်းသာကြောင်ကိုချမ်းသာကြောင်ကုသိုလ်ဖြစ်ကြောင်များဖြစ်နေခဲ့ရင်ဆက်ပြောပါဒီစကားကိုဆောင်းထားပါရှင်းသလားရှင်းပါပါငါဒီစကားပြောလိုက်တာ तू သဘောကျတယ်အေးသဘောကျ तू ချမ်းသာကြောင်းဆိုပြောပေးမယ်မှန်ပါပါ तू တော့ဆင်းရဲမဲ့အကြောင်းကိုပြောပါပါရှင်းနဲ့လားရှင်းပါပါကာယကံဝစီကံဘောပါပါအဲ့တော့ကာယကံဝစီကံမနောကံတိုင်းကိုမလုတ်ခင်ကလည်းကြည်ပါလုတ်နေစင်မှာလဲကြည်ပါပါလုတ်ပြီးသွားတဲ့အခါမှာလဲကျင့်ရသလားချစ်သားရဟုလားတဲ့မင်းဒီတိုင်းသာကြင့်ကြံအားထုတ်သွားမယ်ဆိုရင်ငါဖះသာသနာတော်မှာသင်ဟာလွတ်မြောက်သူအဖြစ်ကိုရလိမ့်မယ်ရှင်းသလားရှင်းပါပါ
အဲ့ဒီစကားလေးကိုဘုရားရှင်ကိုရောမြတ်ကြီးအဘလတ္တိကဆိုတဲ့တရပင်နာကပြတ်သက်ဆောင်ပေါက်တဲ့အကြောင်းမှာဘုသူ့ကိုဆုံးမခဲ့တယ်။ရာဟုလာအဲ့ဒီအချိန်ကစပြီးတော့ဘယ်အရွယ်ထိလိုက်နာကျင့်တော့အဲပရိနိဗ္ဗာန်ဆန်တဲ့အထိအမတန်မှလေးစားစရာမကောင်းဘူးလားမှန်ပါပါဘုရားတန်ဖိုးထားစရာမကောင်းဘူးလားမှန်ပါပါအရှင်ရာဟုလာအရှင်မြတ်ကြီးဟာအလုံးကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးဖရသားတော့ဖြစ်ထိုက်တယ်เนาะအဆုံးမကိုတရိုတသေးတန်မိုးထားသလိုနေတိုင်းရှင်ရာဟုလာဒါဒီတည်တုတ်တော်တဲ့တော့မပါဘူးအပြင်ကနေလာတဲ့ဘဟုသုတမနဲ့လင်းလာတိုင်းလင်းလာတိုင်းရာဟုလာပထမဦးဆုံးမျက်နှာမသိခင်အရင်ဆုံးသူပါလုံးလဲဆိုတော့လမ်းထိတ်ထွက်ခုနှစ်နှစ်သားလေးလမ်းပေါ်ထွက်ပြီးတော့သဲလေးတွေလက်နဲ့ဆုပ်ပြီးတော့ဒီနေ့တဲ့ပညာရှိများရဲ့အဆုံးမကိုဟောဒီလက်ထဲကသဲနေအမြရမရစီနေတိုင်းသူအလိုဆန္ဒဖြစ်တာကပညာရှိတို့ရဲ့အဆုံးပါပါဘုရားဂျင်တ်သလားဂျင်တ်ပါပါအဲ့တော့အဆုံးမကိုမပြတ်တန်ဖိုးထားဖို့လိုအပ်မလိုအပ်ဘုရားအဲတချို့များကြတရားသံကြားရတာနားကြီးတယ်တရားကိုကြီးဖွင့်နေတာပဲဟောအဆုံးမအတန်ကိုနားမထောင်နိုင်ဘူးဘုရားနားမထောင်တော့သူကဘယ်သံကြိုက်တယ်ဝိသံကြမှာကြိုက်ရှင်းလားအခုလို့အဆုံးမရနိုင်တဲ့ဘဝမျိုးရဖို့လွယ်သလားမထားပါကဘာပေါ်မှာကဘာတွေများစွာခမရတို့အသက်ရှင်လာခဲ့ပြီမြဲဒီလိုဖျားပွင့်တဲ့ကဘာနဲ့ကြုံဖို့မရပါဘူးဗျာခုလိုဖျားသာသနာရှိတဲ့အချိန်နဲ့ကြုံဖို့ရောမရပါဘူးဗျာကြုံတာကြုံနေပြီခမရတို့နားမလဲတဲ့စာရင်းနဲ့ပြောနေရောမရပါဘူးဗျာအခုခမရတို့နားလဲတဲ့ဘာသာစကားနဲ့ကျမ်းနာခွင့်ရမရမရပါဘူးဗျာဒါပြိမပြတ်ကာယကံအဲ့ဒီမှာအားလုံးကိုကိုတိုင်အားကိုတိုက်တဲ့သီလသမာဓိသီလအဲ့တော့လောကရန်ရင်ဆိုင်တဲ့ခါကျဘာတွေလဲရင်ဆိုင်မလဲကိုယ်ရင်သီလသမာဓိသီလပြောင်းပြောင်းပြောင်းကိုယ်ရဲ့သီလကိုယ်ရဲ့သမာဓိကိုယ်ရဲ့ပညာကျင်းရသလားကျင်းပါပါအခုကာယကံဝစီကံမနောကံတိုင်းကိုစောင့်ကြည့်ခိုင်းတာဒီကြည့်ခိုင်းစင်ကြင်ခိုင်းတာဒီဘာအတွက်လဲလို့မေးရင်သီလသမာဓိပညာသိက္ခာပနေရလေအာလုံးဖြည့်ခြင်းမို့လိုအပ်မလိုအပ်ကဲအာလုံးစင်ကျင်ပြီးမှစဉ်းစားပြီးမှဖြည့်ကြည့်စမ်းမှဥစဉ်အကြိုက်ဆိုပြီးမဖြည့်ပါနဲ့ဥစဉ်ကဓမ္မသဘောပဲပြောတာပါသီလတရားသည်မဖြည့်ခြင်းပဲနဲ့အလိုလိုပြည့်လာတတ်ပါသလားသမာဓိတရားသည်အာမထုတ်ဖဲနဲ့တည်ငြိမ်တတ်ပါသလားပညာတရားသည်ကြိုးစားမပွားများပဲနဲ့ရင့်ကျက်နိုင်ပါသလားသိကြတယ်နော်ဒါဖြင့်သီလသမာဓိပညာအတွက်အချိန်တိုင်းအားထုတ်ဖို့သင့်မသင့်ဆင်မြောင်ကြီးစစ်မြေပင်မှာနှမောင်းမှာစွန့်တိုက်သလိုဟုတ်ပြီနော်ခင်ဗျားတို့ဘယ်အချိန်သေးကြမှာသေကံဝေးရလားသေကံနီးတယ်ငါသည်အသေးမဟုတ်ခင်ညာဦးညာဦးဆိုတော့အော်နေုံနဲ့ရမလားရပါဘူးဗျာဆူတောင်းနေုံနဲ့ဟောရပါဘူးဗျာအသေးမဟုတ်ခင်ညာဦးရပါလို့ဤဖရာရပါဘူးဗျာရမလားရပါဘူးဗျာအခုဖရာကဘု து ဆုံးမညာဦးရပါဘူးဗျာတားတော်ညာဦးလာကိုဆုံးမတာသည်ဘု து အတွက်တော့ညာဦးရပါဘူးဗျာအခုတို့တော်ကညာဦးလာကိုဆုံးမတဲ့တရားကျမ်းနာခွင့်ရမရရပါဘူးဗျာနာခွင့်ရပြီဆိုကြတဲ့ခမရတို့အတွက်ရှင်းသလားခင်ဗျားကဘု து အတွက်ပြောခဲ့တာတော့ခင်ဗျားတို့မနာရရင်ခင်ဗျားတို့လည်းမဆိုင်ဘူးအခုနာရတော့အဲ့တော့ခင်ဗျားကဘု து ညီမှန်းပြီးပြောခဲ့တာဩဒါဖြင့်ငါတို့ကာယကံမပြုတ်ခင်မှာလဲပြုတ်နေစဲမှာလဲပြုတ်ပြီးသွားရင်လဲကြည်ပါအောင်ဆင်ခြင်ပါအောင်တဲ့သူတို့ဘာဆင်းရဲကြောင်းဆိုနောက်မလောက်ပါနဲ့တော့ကိုစင်းရဲเจ้าဆိုရင်လဲအာဟုသို့ဖြစ်တဲ့အလုပ်တွေဆိုရင်လဲအဲ့ဒါပဲกว่าဒီမှာအဝိဇ္ဇာပစ္စယာသံသရာတစ်ခွေတုံးကစင်ကျင်ခဲ့လို့လားမစင်ကျင်ခဲ့လို့လားမစင်ကျင်ခဲ့တော့အကောင်းဆုံးသိကြလားမသိတာကရမ်းလောက်တာကဝိဇ္ဇာသင်္ခါရလုပ်ခဲ့တော့သံသရာလဲတော့ဗာသစ္စာရအခုခင်ဗျားတို့ကချမ်းသာခြင်းနဲ့လူတွေလားဆင်းရဲခြင်းနဲ့လူတွေချမ်းသာခြင်းနဲ့ဆိုမသိပဲလုပ်ရမလားသိအောင်လုပ်ရမှာအဲ့တော့ကာယကံဝစီကံ
ဘုရားကနိုင်မှာဝိဇ္ဇာနဲ့သိအောင်လုပ်ရမှာမှန်ပါဘုရားရှင်းသလားရှင်းပါဘူးအဲ့တော့ဒီမှာအဝိဇ္ဇာပစ္စယသင်္ခါရရောက်ဇလန်းသွားရင်အဝိဇ္ဇာနိရောဓာအဝိဇ္ဇာကဝိဇ္ဇာဖြစ်ပြီဆိုအဝိဇ္ဇာချုပ်မချုပ်ချုပ်ပါဘူးဘုရားအဝိဇ္ဇာချုပ်ရင်သင်္ခါရချုပ်ရင်ဝိညာဉ်ချုပ်ပြီဆိုဒုက္ခသစ္စာရအောင်မလားမရပါဘူးအဲ့တော့ဒုက္ခသစ္စာကအလိုလိုလွတ်မှလားသိအောင်လုံးမှလွတ်မှလားဒါဖြင့်လှုပ်တိုင်းလှုပ်တိုင်းသောကာယကံဝစီကံသမောကံជីវံစင်ခြင်းမှာဉာဏ်သလားဉာဏ်ပါဘယ်တော့ကြည့်မယ်ဆိုတော့သတိထားဉာဏ်ပါဉာဏ်ညာညေကြည့်တော့ကာယကံပြူတိုင်းပြူတိုင်းသတိထားဝစီကံမနောကံနေပြူတိုင်းပြူတိုင်းသတိထားကဲဘယ်ကံမြဲတော့กว่าကံအလုံးဟာဖြစ်ပြီးရင်ဖြစ်ပြီးပြတ်သွားပေမဲ့အကျိုးမပေးဘဲနေပါလားအကျိုးပေးပါလားပေးပါပါအကျိုးပေးမှမှမှန်ရင်အမားလို့လို့မရတော့ဘာနဲ့ဆင်ခြင်းရမလဲညာနဲ့ဆင်ခြင်းကြည့်တော့ဘယ်ကံဖြစ်ဖြစ်ဖြစ်ပြီးရင်ကဲဖြစ်ပြီးပြတ်တာပါသစ္စာသိတဲ့ဉာဏ်ကမေကသစ္စာလာရင်ဒီဘက်ကလောဘဒေါသမောဟဆိုတဲ့အကုသို့ဖြစ်ကြောင်းတရားတွေလာအောင်မလားမလာရင်သိတာကနောက်ခန္ဓာမလာတာကသစ္စာဘဏ္ဍချက်ကဲ့အေးဤကဲ့သို့သစ္စာလေးချက်ပြိုင်နဲ့ kait မှသာလျေတန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ့ဆာသောတတိမလျှော့သောဆွဲလုံးလားလက်ကင်ထားပြီးတော့ကိုယ်အသက်ကိုပင်ပဓာဏမထားဘဲနဲ့အာကုသို့မဖြစ်ရေးကိုစူးစားအာထုတ်ကြပါစို့လို့တိုက်တွန်းရင်းနဲ့နားကြစို့တိမလင်းခွေထိုင်တိုင်းဒုတုတ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့သောခါမမတ်ထားပါကောင်းမမတ်ထားလက်ပွားနှစ်ဖက်ရှစ်ထားပါလက်မထိတ်ချင်းထိထားပဲတိမလင်းခွေထိုင်တိုင်းဒုတုတ်ထိုင်တိုင်းနှစ်သက်သလိုထိုင်သို့သောခါမမတ်ထားကောင်းမမတ်ထားလက်ပွားနှစ်ဖက်ရှစ်ထားပဲလက်မထိတ်ချင်းထိထားပါအရိယာဘုတ်စိတ်တိုင်းကြပြီဆိုတာနဲ့မျက်လွာလေးချနာသီးဆုံးမှာတတိကလေးလေးဖြည်းဖြည်းမှန်မှန်ရှူမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်ဝါဝါရှူမယ်ဝါဝါထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတွေးဝေပါစေနဲ့တတိကထပါယောဂီများအားလုံးဒီချိန်ကလေးတွင်မှာအသက်ရှူလိုက်တိုင်းသိအောင်ရှူထုတ်လိုက်တိုင်းသိအောင်ကြိုးစားရင်းနဲ့မိမိတို့သန္တန်မှာတာယေသမီးရေးစီပါရေးလူမှုရေးအာယုံတွေမပေါ်ရလက်လျူရှူထားမယ်ဒီစင်္ဂမနေ့ချင်းတွေလောဘစိတ်တည်ဒေါသစိတ်တည်မောဟစိတ်တည်ဝိကိုလွှမ်းမိုးပြီးတော့မတည်နိုင်အောင်ဝိပဿနာရှုဖို့တဲ့ပုဂ္ဂိုလ်များကတော့ပေါ်လာတဲ့စိတ်အားလုံးဖြစ်ဖြစ်ရှုဖို့ခြေနဲ့တဲ့စိတ်ကလေးပေါ်လာလဲအနေစာဖြစ်ပြီးဖြစ်တာဝจีนတ်တဲ့စိတ်ကလေးပေါ်လာလဲအလေးစားဖြစ်ပြီးဖြစ်တာပဲပြောခြင်းဆိုခြင်းမြည်တူတောက်တီးခြင်းနဲ့စိတ်ကလေးတွေပေါ်လာလဲဖြစ်ပြီးဖြစ်တာပဲမကြားခြင်းနဲ့တန်နေကြားရတဲ့ကြားတဲ့အတန်လဲဖြစ်တာပဲဝိပဿနာအထုတ်ဖို့တဲ့ပုဂ္ဂိုလ်များကပေါ်လာသမျှဖြစ်ဖြစ်ရှိวิปัสสนาလုံးမလုံးဖူးသေးတဲ့ပုဂ္ဂိုလ်တွေကနာသီးပြားကလေးမှာရှူတိုင်းသိထုတ်တိုင်းသိဒီ15မိနစ်တွင်မှာငါတို့အလုတ်ကအသက်ရှူတာသိဖို့ရှူထုတ်တာသိဖို့ဒီနှခုပဲငါတို့အလုတ်ရှိကြံတဲ့အလုတ်ငါတို့နဲ့မဆိုင်ဘူး
စိတ်ကိုထိသိမ့်နိုင်အောင်ကြိုးစားစိတ်ဆိုတာအာယုန်ဒီမှာစက်စားလိရှိအာယုန်ဆွဲဆောင်ရပါစိတ်ဟာဘာနဲ့တူလဲဘုရားကမြောက်နဲ့တူလေအငြိမ့်မနေမှန်ပါတယ်စိတ်ဟာအငြိမ့်နေလို့လည်းမရပါဘူးတစ်ခုမဟုတ်တစ်ခုမိရာအာယုံကိုရှာပြီးတော့နေရစိတ်ဟာအာယုံအမိပြုတ်ပြီးမှဖြစ်ရအာယုံမိမရှိစိတ်ဖြစ်လို့ရစိတ်မဖြစ်ရင်လည်းရိုးရိုးလေးပြောရင်တဘဝစာဒီနံဇီဝိတပြတ်သွားရင်သေတာပဲပေါ့ဒီတော့အဲ့ဒီအငြိမ်မနေတဲ့စိတ်ကိုမိမိသတ်မှတ်ထားတဲ့အာယုံကလေးပုံမှာဒီစိတ်ကလေးညှုပ်ပြီးတော့နေအောင်အထုတ်နေတာဒါသမာဓိကိုယ်စိတ်ကိုကိုတိုင်ထိသိမ့်နေတာပေါ့ကောင်းကြီးယောဂီတို့ရိုးရိုးလေးပဲစဉ်းစားမိလောကမှာကိုယ်စိတ်ကိုထိမ့်သိမ့်နိုင်စွမ်းရှိတဲ့လူနဲ့ကိုယ်စိတ်ကိုထိမ့်သိမ့်နိုင်စွမ်းမရှိတဲ့လူဘယ်သူကတန်ဖိုးရှိတယ်လဲဘယ်လိုလူကပို့ပြီးတော့မြင့်မြတ်တယ်လဲတော်ကောင်းတို့ကိုယ်တိုင်ဘယ်လိုလူဖြစ်ချင်တယ်ကိုယ်စိတ်ကိုထိနိုင်တဲ့လူဖြစ်ချင်သလားစိတ်ကိုမထိနိုင်တဲ့လူဖြစ်ချင်သလားစိတ်လိုလိုက်ပြီးတော့စိတ်ထင်ရလုံနေတာဟာဒိဋ္ဌိစံလို့ခေါ်တယ်ဒိဋ္ဌိစံဟာသူ့အလိုဆန္ဒဖြစ်ပေါ်လာတဲ့အတိုင်းပဲသူလုပ်တယ်ဣဒ္ဓရေစာလာရေကာမဂုဏ်ခံစားရရင်တိအိဆာသူ့ရဲ့အလိုဆန္ဒကိုပါဒီသုံးခုပဲရှိတယ်မိမိအမျိုးအကျိုးပြုလုပ်ငန်းနေလောကအလှဆင်ဖို့တွေသူတို့မှာမရှိသူတို့တွေမဟုတ်ဘူးသူတို့ရဲ့အလိုဆန္ဒဟာအိတ်တံရဲ့စားရရဲ့ကာမဂုဏ်ခံစားရဒီသုံးမျိုးပဲရှိတယ်အချင်းစိတ်ပေါ်လာအိတ်လိုက်တာပေါ့စားကျင်တဲ့အချင်းစားကျင်စိတ်ပေါ်လာတော့စားစရာထရှာဖန်စားလိုက်တာလေကုသိုလ်တွေအကုသိုလ်တွေသလိုမသိဘူးအကျိုးရှိတာမရှိတယ်မသိဘူးရှိတယ်နောင်တယ်နားမလည်ခုစားကျင်ခုထစားတယ်ကာမဂုဏ်ဒီတိုင်းပဲစိတ်ပေါ်လာတဲ့အချင်းမှာတွေ့တဲ့တတဝါနဲ့ဖမ်းပြီးတော့ကာမဂုဏ်ခံစားလိုက်တာသူတို့မှာအမေဒီနမဒီညီကိုမောင်နမဒီစီမြေဥပဒေရှိတယ်တိအင်းစစ်အလိုလိုက်နေတဲ့ပုဂ္ဂိုလ်တွေဒါကြောင့်စိတ်သွားတိုင်းကိုပါဆိုတာစိတ်ဆိုတာပဂတိစတိစိတ်ကအဝိဇ္ဇာတဏှာတွေလွှမ်းမိုးနေတယ်။အဝိဇ္ဇာကအမှန်ကိုမသိဘူး။တဏှာကကြုံသမျှတာယာနှစ်သက်တယ်။အာယုန်တွေပေါ်မှာတာယာနှစ်သက်နေတတ်တဲ့တဏှာ။ဒီအဝိဇ္ဇာတဏှာဥစည်းနေတဲ့စိတ်ဟာများသောအဖြစ်အကုသို့အမှုတွေမှာပဲပျော်တတ်တယ်။လောဘနဲ့ပျော်တယ်သောတာနဲ့ပြောတယ်မောဟနဲ့ပြောတယ်ယောဂီတို့ကိုယ်တိုင်ကိုယ်စိတ်ကိုကိုပြန်စစ်ကြည့်ပါကာမဂုဏ်အယုံတွေကိုခံစားနေရတဲ့လောဘစိတ်နဲ့ပျော်နေတဲ့အချိန်နဲ့ကာမဂုဏ်တွေကိုစွန့်လွတ်နေရတဲ့အချိန်ဘယ်အချိန်ကိုနှစ်သက်နေကြပါသလဲကိုယ်အမှန်တကယ်နှစ်သက်နေတာကိုယ်ကိုယ်တိုင်အဖြေရှာကြည့်အဓိကကိုယ်ကိုယ်ကိုမလည်မိဖို့ပဲဒီနေ့နာခြင်းကြတဲ့ယာဟုလောဝါဒသုတ်အံဘလတ်တိကယာဟုလောဝါဒသုတ်ကိုပြန်ပြီးတော့ဆင်ခြင်ကြည့်ရင်ကာယကံမှုဝစီကံမှုမနောကံမှုတွေဆင်ကြအောင်
မပြုတ်ခင်ပြုတ်စဲပြုတ်ပြီးတော့ကာယကံဝစီကံမနောကံတွေကိုစစ်ဆေးဖို့ဗုဒ္ဓရှင်တော်ဘုရားကလမ်းမညွန်ခင်ရဟုလာကိုရေအင်တုံတဲကရေကလေးပြပြီးတော့မှုသားပြောခြင်းရဲ့အပြစ်မှုသားရဲ့အပြစ်ကိုဥစွာထင်ရှားစေပါလေအဲ့ဒါပါလေသူတော်ကောင်းတရားကိုကြင့်ကြံကြမဲ့ပုဂ္ဂိုလ်တွေဟာအထူးသဖြင့်မှုသားကိုရှောင်ရမယ်မိမိကိုယ်ကိုမိမိနဲ့မလိမ္မာလေသူတစ်ပါးကိုလည်းမလိမ္မာလေမိမိကိုမိမိလှည့်စားမိတဲ့အပြစ်ဟာအကြီးဆုံးပဲသူတော်ကောင်းအကျင့်ကျင့်တော်ပဲဆိုရင်ဒါကြောင့်ကျေးဇူးရှင်ဘုဟုဆရာတော်ဘုရားကြီးကဗုဒ္ဓရှင်တော်ဘုရားကြီးအဆုံးအမတိုင်းယုံကြည်ကြမ်းမှစိတ်ဖြောက်စွာဖြင့်တဗုဒ္ဓအဆုံးအမဒီပေါ်မှာယုံကြည်လိုက်စမ်းပါယုံကြည်ချက်ရှိပါရဲ့လားဦးဇင်းတို့ကတော့အကျွေးမဲ့ယုံတယ်အကျွေးမဲ့ဗုဒ္ဓရဲ့လမ်းညွှန်မှုဟာငါတို့အတွက်ဆင်းရဲစီချောင်းနှိမ့်ချစီချောင်းတစ်ခုမှမပါဘူးငါတို့ကိုကြည်ကျေဖို့မြင့်မြတ်ဖို့ထက်တန်းရောက်ဖို့အောင်မြင်ဖို့လွတ်မြောက်ဖို့ကလမ်းညွှန်ထားတာလို့အကျွေးမဲ့ယုံကြည်ကျမ်းမာကျမ်းမာဖို့လည်းလိုပါလေသူတော်ကောင်းတရားတွေကြည်ကျံဖို့အတွက်ခိုင်လုံတဲ့လုံလောက်တဲ့အင်အားတွေရှိဖို့လိုတယ်ကာယဗလစိတ်ဗလဉာဏဗလကာယဗလခန္ဓာကိုယ်ကလည်းအင်အားရှိဖို့လိုတယ်။ဒီနေ့သစ္စာတရားပွဲကြီးတွေရှိတယ်။ခန္ဓာကိုယ်အင်အားမရှိတဲ့ပုဂ္ဂိုလ်မလာနိုင်ဘူး။လူသိပ်များလို့လို့ဗျာတပည့်တော်လို့မလာနိုင်ဘူး။အင်အားကာယဗလစိတ်ဗလစိတ်ခွန်အားမရှိတဲ့လူတွေလည်းမလာနိုင်ဘူး။ရှေ့ကနာရလို့နောက်ကနာရလို့ရှေ့ကမနာရလို့နောက်ကနာနေရလို့နေရမရလို့အနေရမပြီးလို့အဲစိတ်တဗလစိတ်ခွန်အားမရှိတရားဝေးလာတာတရားနာဖို့လာတရားဆံကြားရဖို့အဓိကညာနာဗလအကောင်းဆိုးကိုခွဲခြားနိုင်စွမ်းမရှိဒီပုဂ္ဂိုလ်တွေမှာဘယ်လိုမှမြင့်မြတ်တဲ့တရားတွေနဲ့ထိုက်တန်ဘူးဒါကြောင့်ယုံကြည်ကြမ်းမှစိတ်ဖြောက်စွာဖြင့်ဒီကံကစိတ်ဖြောင့်တန်းဖို့လိုတယ်မိမိကိုယ်ကိုမိမိမလဲစားမိဖို့မညာမိဖို့တို့ပါလေယောဂီတို့ဒီနေ့ကစပြီးတော့လောက်တိုင်းလောက်တိုင်းသောကာယကံဝစီကံမနောကံတွေစီစစ်စီစစ်ပြီးမှလုံနိုင်တော့နေ့စဉ်နဲ့မြမှန်ကြည့်နေသလိုကိုယ့်ကိုယ်ကိုမပြတ်ကြည့်မိအောင်စင်ကြင်မိအောင်ကြိုးစားကြပါကြည့်ပါရှုပါစင်ကြင်ပါကြည့်ပါရှုပါစင်ကြင်ပါကိုယ့်ကိုယ်ကိုအပြတ်ကြည့်နိုင်အောင်ကြိုးစားသူတစ်ပါးကိုလည်းမကြည့်ပါနဲ့သူတစ်ပါးကိုမဝေဖန်ပါနဲ့သူတစ်ပါးဝေဖန်မှုကြောင့်ကိုယ်မှာဘာမှတိုးပွားလာဖို့မရှိဘူးအကုသိုလ်ပဲဖြစ်မယ်ကုသိုလ်တရားတွေဆုပ်ယုပ်မယ်ကိုယ့်ကိုယ်ကိုဝေဖန်ပါကိုယ်ကိုယ်ကိုကြည်ပါကိုယ်ကိုယ်ကိုရှုပါကိုယ်ကိုယ်ကိုဝေဖန်ပါကြည်နိုင်ရှုနိုင်ဝေဖန်နိုင်မှလမ်းမှန်ဖို့ရောက်ပြီအညာမိကြပါစေနဲ့ကိုယ်ကိုယ်ကိုအညာမိကြပါစေနဲ့တတိလောလောပါစေနဲ့ကြိုးစားရှုနေ